ဒီဘိုင်းလေးပါကျွန်တော်တို့ဘာလေးပြောချင်လဲဆိုတော့ကျွန်တော်က HR နဲ့ Admin ပဲတည်ထားတာပေါ့နော်ကျွန်တော် session တွေ department တွေအများကြီးရှိတဲ့တရားမှာ HR နဲ့ Admin ပဲကျွန်တော်ကအဓိကကောင်းတည်ထားတဲ့အခါကျတော့ HR တွေနဲ့ Admin တွေနဲ့သူ့ရဲ့သက်ဆိုင်ရာအခန်းကဏ္ဍအလိုက်တော့ကျွန်တော်အရေးပါတယ်အရေးကြီးတဲ့နေရာတွေကနေကျွန်တော်ကဆောင်ရွက်နေရတာဖြစ်တယ်ဆိုတော့အဲ့ဒီအဲဒီအထဲမှာကျွန်တော်တို့ကဘလို့အချိန်တွေမျိုးမှာအိရှာတွေနဲ့အက်ဒမင်တွေနဲ့ကဥပပေါင်းပြီးတော့မှချိတ်ဆက်ပြီးဆောင်ရွက်ရတဲ့လုပ်ငန်းတွေရှိတယ်လေဘယ်လိုမျိုးတွေလုပ်ပေးရလဲဆိုတာကျွန်တော်တို့ဆက်ပြီးတော့ညှိုးချင်တယ်ဆိုတော့ကြားနေစပြီးတော့မှကျွန်တော်ဒီအိရှာရဲ့ point of view ကနေဒီ recruitment selection ဆိုတဲ့ဟာလေးကနေစပြီးဆွေးနွေးပြပါဦး Okay ဟိုပေါ့အခုနာကျွန်တော်ရှေ့မှာလဲဆွေးနွေးခဲ့ပြီးတော့เนาะဆိုတော့အခုတော့တောက်လျှောက်ဆွေးနွေးခဲ့ပြီးဆိုတော့ကျွန်တော်ကတော့အခုချိန်မှာတော့ဒါအိရှာဘက်ကနေပြန်ပြီးစလိုက်တာပေါ့နေရာမှန်ပြန်ရောက်သွားပြီပေါ့အိရှာဘက်ပြန်ရောက်သွားလူမနေရာမှန်ပေါ့ကျွန်တော်ခုနေရာကိုပြန်ထိုင်ကြကြားတယ်ဟုတ်တယ်မလားဆိုတော့ဟုတ်ပြီကျွန်တော်ခုနပြောသလိုပေါ့ admin HR တွေပြောနေမယ့်အစားကျွန်တော်ခုလုံးလုံးကြပြီဟုတ်ပြီ HR တွေမှာလည်းခုနပြောသလိုဝန်ထမ်းတွေအတွက်ကိုကျွန်တော်စီမံရပြီဝန်ထမ်းတွေတော့စီမံဝန်ထမ်းတွေစပြီးတော့organization စပြီးတောင်းတဲ့ညဝန်ထမ်းတွေစပြီး recruit လုပ်တဲ့ဆန်စပြီးတော့လုံးဝ separation လုပ်တဲ့အချိန်ကြီး separation beyond the separation ဒီကျွန်တော်စဉ်းစားဖို့တဲ့အနေထားတွေခုနဆရာတဲ့ပြောသလိုပဲ rehire reemployment လုပ်လို့ရှိရင်ကျွန်တော်ဒီ video ဘယ်လို record တယ်ဘယ်လိုခံမလဲဘယ်လိုစဉ်းစားမလဲဆိုတဲ့ဟာမျိုးတွေပေါ့ဟုတ်ပြီအဲ့ဒါဆိုကျွန်တော်စပြီး recruitment selection HR ရဲ့ planning တိုင်းစပြီးဆိုလုပ်ကြပြီဆိုရင် recruitment selection လုပ်ကြပြီကဲ HR ရဲ့ JDD ရေးတာပြီ requirement တွေချုပ်တာပြီ specification တွေထုတ်ပြီးကျွန်တော် recruit လုပ်ဖို့တော့ကျွန်တော် candidate တွေကျွန်တော်တို့ရှာပြီးเนาะပြီးတော့ကျွန်တော်တို့အဲ့မှာကျွန်တော် select လုပ်ဖို့အတွက်เนาะ candidate တွေကျွန်တော်အကုန်လုံး CV တွေ collect လုပ် resume တွေ collect လုပ်မယ်လုပ်ပြီးအဲ့ထဲမှာကျွန်တော်တင်တော်ယူကျွန်တော်ရွေးထုတ်ပြီး select လုပ်ကြပြီးရွေးထုတ်ကျွန်တော် interview process ကျွန်တော်စပြီးဆိုလို့ရှိရင်တေချာပေါက်ကျွန်တော် interview process စအောင်စအောင်အဲ့ချိန်ချိန် admin အခန်းကဏ္ဍမဖြစ်နေလိုက်ကိုလိုက်လာဆိုတော့ဘာလိုက်လာမလဲဆိုလို့ရှိရင်ဆရာအနေနဲ့ဆရာဒါတေချာပေါက်ချိန်ဆက်ရမယ့်အပိုင်းတွေပါလာပြီဆိုတော့အဲ့ဒီအပိုင်းတွေဆိုရင်ဆရာဆက်ပြီးတော့ချိန်ဆက်ပြီးပေါ့ဟုတ်ပေါ်ပါတော့ကျွန်တော် recruitment and selection လုပ်တဲ့အခါကျတော့ဒါတော့ HR ကတော့သူရဲ့ဒီ recruiting method စီးရပါဘောနော်ကျွန်တော်တို့အဲ HR တွေဒီရတဲ့အချိန် internal လား HR နဲ့လားပြီးရင်ဟို agent နဲ့ formal လားအကူပါတော့ကိုပဲ vacancy announcement လုပ်ပြီးတော့သွားမလားဘောနော်သတင်းစာတဲ့အထက်မှာဒါ recruitment လုပ်ကြမှာဘောနော်ဆိုတော့ဒီချက် shortlist တွေဆွဲထုတ်ပြီးတော့ကျွန်တော်တို့က interview ခေါ်ပြီးပေါ့လေ interview ခေါ်ပြီးဆိုရင်တော့တေချာတယ်ကျွန်တော်ဘာလုပ်မှာလဲဆိုတော့ကျွန်တော်တို့ဒီအလုပ်လျှောက်ထားတဲ့ကျွန်တော်တို့ candidate စီကိုကျွန်တော်တို့ကဆက်သွယ်ရတာလေအကြောင်းကြားရှိပါတယ်အဲ့တော့တကယ်ကိုကျွန်တော်တို့က formal ကြပါဘောနော်အလုပ်ကိုတေချာလေးလုပ်ပြီးသွားမှာဆိုတော့အဲ့လိုမျိုးဆက်သွယ်အကြောင်းကြားဖို့ကဘယ်သူချီရောက်လာမှာဆိုရင်ကျွန်တော် admin ရဲ့ reception ဒါမှမဟုတ် front desk ဆိုသူကရောက်လာတယ်ဒီလူဒီလူတွေကတော့ဘယ်နေဘယ်ရက်မှာတော့ဘယ်အချိန်မှာလာဘယ်ရာထူးတွေအတွက် interview ခေါ်ဖို့ရှိလဲအဲ့ဒါလေးတွေဆက်သွယ်ချိတ်ဆက်ပေးပါဆိုပြီးတော့မှဒီ information နဲ့ data လေးတွေဒီဘက်ကိုပေးလိုက်ရင်ဒါချိတ်ဆက်ပြီးတော့ခေါ်ပေးရတယ်ရှိလာ Okay ပေါ့နော်ဒါကျွန်တော်ဖုန်းဆက်ပြီးတော့တိုက်လံပြီးတော့ချိတ်ဆက်ပေးလိုက်တဲ့အခါကျတော့ interview manager ကတော့ဒီအလုပ်လျှောက်ထားတဲ့လူတွေရောက်လာတယ်ကြောက်လာရင်ဒီကြကျွန်တော်တို့ရဲ့ဒီဧည့်သည်ပေါ့နော်ဒါတင်ကြကျွန်တော်တို့ guest ဖြစ်တာပေါ့နော်သူတို့ကိုကျွန်တော်ကဧည့်ခံပေးရမယ်ကျူစုပေးရတာရှိလာအဲ့တော့သူတို့ကိုရောက်လာတဲ့အချိန်မှာဒီမှာကျွန်တော်တို့ရဲ့ဒီအဲ့ကံလိုနေရာမျိုးမှာခဏပေးနားထားတာမျိုးနော်ကော်ဖီလေးတွေရေလေးတွေစီစဉ်ပေးတာမျိုးဒါလေးတွေကျွန်တော်ကလုပ်ပေးဖို့ရှိလားဒါကသူကအင်တာဗျူးလာတဲ့ကိုယ့်ရဲ့အချိန်မှာကိုယ့်ရဲ့ဝန်ထမ်းလည်းပြစ်ကောင်းဖြစ်လာနိုင်တဲ့လူတွေပေါ့လေနော်ဘယ်လိုပဲဆိုဒီအချိန်မှာကိုကအဲ့ဘုတ်ပြူပေးရတာဒီ admin ကစီစဉ်ပေးရပြီအင်တာဗျူးအခန်းပေါ့နော်အဲ့တော့အိရှာမာကဒီတဲ့သူ့ရဲ့ကိုယ်ပိုင်ဒီအင်တာဗျူးလုပ်ဖို့အတွက်နေရာစီးပီးသားဆိုတဲ့တစ်မျိုးပေါ့လေအဲ့လိုမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကဒီကြာအခန်းတစ်ခန်းကိုကျွန်တော်စီစဉ်ပေးရမယ်ဆိုလို့ရှိရင်ဒီ interview ဘုတ်တွေနေရာထိုင်ခင်းတွေစပွဲတွေပလက်ထိုင်းတွေကိုချပေးရမယ်။ဒီ interview မှာပါဝင်မဲ့သူတွေရဲ့အတော့ကိုလိုအပ်တဲ့ဒီ refreshment လို့ဟာမျိုးပြီးပေါ့နော်။ကျွန်တော်အစာပြေစားလို့ရမယ် snack လေးတွေစီစဉ်ပေးတာ။တခြားစာရွက်စာတမ်းနဲ့ stationery တွေလိုအောင်မလားပေါ့နော်။ဒါလေးတွေဖြည့်ဆည်းပေးတာ။စသဖြင့်လုပ်ပေးရမယ့်ဟာက admin ရဲ့ဥပပေါင်းပါဝင်မှုတွေရှိတာ။နောက်တစ်ခုကဘုန်းနဲ့ကျွန်တော်တို့ခန့်လိုက်ပေါ့နော်ကျွန်တော်တို့က first interview တွေ second interview တွေစသဖြင့်ပေါ့ဒီပြီးတော့ဒီဘုန်းနဲ့ကိုကျွန်တော် offer ပေးပြီးတော့ဘုန်းနဲ့ကိုခန့်လိုက်ပြီးကိုယ့်ကုမ္ပဏီကိုရောက်လာပြီးဆိုတော့ HR ကတော့ထုံးစံတိုင်းပေါ့လေကျွန်တော်ဒီ orientation နဲ့ onboarding ကိုသွားမှာပေါ့ဒါပေမဲ့ uniform ကိစ္စတွေကျွန်တော်ကစီစဉ်ဖို့ရှိလာတယ်ဒီနေရာမှာတော့ကျွန်တော်က HR နဲ့ပေါင်းရတာပေါ့လေတချို့အပိုင်းတွေမှာကျတော့ HR ကတော့ဘုန်းနဲ့ဘယ်ယာရုဘယ်အဆင့်ကြားဘလောက်မားဘလောက်ဒါခေါ်ယူခန့်ထားတယ်ဆိုလို့ရှိရင်ကျွန်တော်ကဒီဘက်ကသူ့ဘက်လိုအပ်တယ်သူ့ရဲ့ယာရုအဆင့်လိုက်သတ်မှတ်ထားတဲ့ uniform ပုံစံလေးကိုကျွန်တော်မှာရှိထားပြီးဆိုရင်ဒါတွေကျွန်တော်ကဝယ်ယူတာရှိမယ်ချုပ်လောက်တာရှိမယ်ဒါမှမဟုတ်ရှင်ကျွန်တော်မှာယူလိုက်တာရှိမယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့ချိုးကကြတော့ဟိုပို့တိုင်းနဲ့ချုပ်တဲ့အခါကျကျွန်တော်ကဒါဒီဆက်ချုပ်တဲ့ဒီဒေတာနဲ့ကျွန်တော်ကအချိန်ကြိုက်ခေါ်ပြီးမှဝန်ထမ်းရဲ့ကိုယ်တိုင်ယူရမှာရှိလာမယ်အဲအဲ့လိုမဟုတ်ဘူးဒီ social လိုဟာမျိုးပေါ့နော်ဒီ share လိုဟာမျိုးထုတ်ပြီးတာဆိုရင်လည်းဒါကြားနဲ့မှနဲ့ social ဒီ share ကတကယ်ကြတော့ကျွန်တော် site ကမတူဘူးပေါ့နော်အဲ social ဆိုရင်တော့မှဒီခါးလေးဒီခွဲထားတာတို့နော်ဒီခါးလေးတွေတိမ်ထားတာကိုစသဖြင့်ပွာချချက်ရှိသေးတယ်ဆိုတော့အဲ့ဒါမျိုးလေးတွေကိုကျွန်တော်တို့က admin တွေကစီစဉ်ပေးပြီးတော့မှ HR ရဲ့
คอมพิวเตอร์ပေါ့ modify ပြီးတော့မှာသူ့ရဲ့တတ်မှတ်ကာလရောက်တဲ့အချိန်မှာဒီ uniform လေးကျွန်တော်ထုတ်ပြရတာဒီရှိလာမယ်စောစောကဆရာပြောသလိုပဲအဲဝန်ထမ်းကအလုပ်ကထွက်သွားတဲ့အချိန်မှာအိရှာက exit interview ရဲ့နောက် beyond the exit ရဲ့နောက်မှာဆက်ပြီးလောက်ရတဲ့ဟာရှိတယ်ကျွန်တော်တို့ကလည်းပါရှိမယ်ဆိုဒီ uniform လေးကျွန်တော်ကပြန်အပ်တာလက်ခံတာအစားသဖြင့်ပေါ့နော်ဒီပြန်အပ်ထားတဲ့ uniform အဟောင်းလေးတွေကိုပြန်ပြီးမှစုစည်းထားတာတင်ဆက်ထားတာပြီးလိုအပ်တယ်လို့ကျွန်တော်ကလှူမာလာတန်းမာလာဒါမှမဟုတ်ဝင်တဲ့အစ်သက်ဝင်လာတဲ့ယာတို့အငယ်လေးတွေအတွက်ပေါ့နော်အဲဒီအစားခက်ကာလမှာဒါလေးတွေထုတ်ပေးမလားအစားသဖြင့်စီစဉ်ဖို့တွေရတယ် admin တွေကအိရှာတွေနဲ့ချိတ်ဆက်ပြီးတော့လုပ်ဟောင်းမဲ့လုပ်ငန်းစဉ်တွေဖြစ်လာပါတယ်ဟုတ်ဆရာနောက်ထပ်အိရှာရဲ့လုပ်ငန်းလေးတွေဆက်ပြီးတော့ဆွေးနွေးပြပါအဲ့တော့ဆိုရင်ဒါဝန်ထမ်းတွေခတ်အပ်ပြီးဝန်ထမ်းတွေခတ်အပ်ပြီးဆိုတော့ကျွန်တော်တို့ဝန်ထမ်းတွေအခုမဖြစ်မနေပေါ့နော်ကျွန်တော်တို့ဒီ compensation တွေ benefit တွေကျွန်တော်တွက်လာပြီ benefit တွေ compensation benefit ဆိုဝန်ထမ်းနိုင်ငံကတော့အားလုံးကတော့မြေနဲ့ချိန်ဆနေတယ် organization တစ်ခုကို join တော့မယ်ဆိုဒီမှာဟိုကျွန်တော်တို့ဒီ salary တစ်ခုတည်းနဲ့နေသူတို့နောက်ပိုင်းကပြိုင်ဆိုင်မှုတွေကကျွန်တော်မပြီးတော့ဘူးဟုတ်တယ်မလားဝန်ထမ်းမထွက်တော့အောင် salary တစ်ခုတည်းကျွန်တော်ထိန်းထားနိုင်မလားစဉ်းစားကြည့်ဘလို့မှမရနိုင်ဘူးဆိုတော့ဒါဆိုဝင်နေရ other benefit တွေပါရှိတယ်ဒီ company ရဲ့ advantages တွေပါရှိတယ်လာစားများတာတခုတည်းပဲနဲ့ကျွန်တော်တို့ certify ဖြစ်သွားပြီပါမဟုတ်ဘူးကျွန်တော်ခုနကပဲ HR ရဲ့ theory HR ရဲ့ technique တွေက HR ဒီဝင်နေတဲ့ benefit တွေစစ်စား benefit ဆိုရင်မှာမှတ်ထားပါတော့ ferry seasoner ပေးမျိုးပေးတာမျိုးလေးတွေနောက်တစ်ခုကနေလဲ meal lunch ပေးတာမျိုးတွေကျွန်တော်ပြီးခဲ့တဲ့ look at company မှာဆိုရင်ဟိုတချို့ operational ဝင်နေတွေကကျွန်တော် meal lunch ဟိုနေနဲ့ပေးလိုက်တာပြဿနာမရှိဘူးဒါပေမဲ့ကျွန်တော်တို့ရုံးမှာလုပ်တဲ့ဝင်နေကြကျွန်တော်ပါဆိုဒီ meal lunch ပြန်စုပြီးကျွန်တော်ရုံးမှာချက်ပြုတ်ကျွေးမွေးတာဒါဆိုတကယ်တမ်းဆိုရင်ကိုကောင်းအောင်လုပ်ပေးနိုင်လေလေ admin တွေကနောက်ပိုင်းမှာဟိုချိတ်ဆက်လောက်ရလေပဲကျွန်တော်တို့ကဒီဝင်နေတွေဒါကောင်းတယ်ဒါကောင်းတယ်တို့လုပ်မယ်ဒီပုံစံလေးလုပ်မယ်ဆိုတော့တော့ admin supporting တွက်ကမှလာရင်ကျွန်တော်ဘာလုပ်လို့မရအောင်ဆိုတော့ပြီးခဲ့တဲ့ကောက်ဆိုတော့အဲ့လိုပဲ HR ရတော့ဒါလေးလူလေးချက်ပြုတ်ကောင်းတယ်ခါလေးဆိုကျွန်တော်တီတိုင်းလေးကျွန်တော် create လုပ်ရတယ်တော့ဝင်နေတွေစုတယ်တခါကျ birthday လေးတွေကျင်းပရတယ်တခါကျတော့မဖြစ်မနေကျွန်တော်ကတော့ benefit ဖြစ်တယ်ဝင်နေတစ်ယောက်ဖြစ်လာပြီဆိုရင်ကျွန်တော်ပြောတယ် facility management တွေပါလာပြီຢາတို့တော့ဝိုင်းဒီ level မှာဘာတွေသူ့ကိုပေးရမယ်ဘယ်လိုပုံစံမျိုးပေးရမယ်ခုန ferry car ပုံမှာခုနဆရာပြောတဲ့ season ဒါပဲစားဘယ်လိုနေရာမှာထိုင်ခိုင်းမယ်ဘယ်လိုနေရာမှာသူ့ကိုနေရာပေးမယ်တော့ပြီးရင်ရုံးငန်းနေထားရင်ဘယ်လို facility မျိုးပေးမယ်ဒါလို့ပုံစံမျိုးရုံးငန်းရဲ့လေးအောက်ကိုဘယ်လိုချပေးမလဲဒါတွေအားလုံးက admin တွေကနေပြီးတော့ HR နဲ့ချိတ်ဆက်ပြီးလုပ်ရတယ်နောက်က meeting တွေကိစ္စတွေ meeting room တွေ organize လုပ်ရတဲ့ကိစ္စမျိုးနောက် pantry ကို arrange လုပ်ရတဲ့ကိစ္စမျိုးတွေတကယ်တမ်းကြည့်လိုက်လို့ရှိရင်ဒါလေးတွေကဒါလေးဘာခက်လို့လဲဈေးသွားပြီးဒီလိုပဲဝယ်လိုက်တာပဲလို့လို့တကယ်တမ်းမဟုတ်ပါဘူးကဲစနစ်ကျဖို့တော့ဆိုလို့ရှိရင်အများကြီးကျွန်တော်လုပ်ရတယ်ရှိတယ်ဆိုတော့ဥမာနောက်ဒီတဲ့ပုံပြီးဟိုဖြစ်တာပြောရမယ်ဆိုလို့ရှိရင်တော့ဝင်နေတဲ့ benefit ဆိုတာ HR ကဒီ program လေးတစ်ခုကိုဆွဲပြီး program တစ်ခုကို advice လုပ်လိုက်တဲ့အချိန်မှာဥပမာပါဝင်လိုက်မှာဥပမာနောက်ဆုံးစ team building မျိုးကိစ္စမျိုးလုပ်ကြပြီဆိုလို့ရှိရင်တိတ်ကြတယ်ကျွန်တော်ဒါဝင်နေတဲ့အတွက် benefit တစ်ခုပဲဝင်နေတဲ့ team work ကိုကျွန်တော်တိစောက်ကြတယ် HR ရဲ့ process ကိုအောင်မြင်ဖို့လည်းကျွန်တော် team building လုပ်ကြတယ်တိတ်ကြတယ်ကျွန်တော် HR ကကျန်တဲ့ဒီ program ဆိုင်ရာတွေ organize လုပ်နိုင်မယ်နောက်ကွယ်ကနေဘလို့မှမဖြစ်မနေပါကိုပါမယ့်အချက်တွေဒီ area ဒီ team building trip တော့တဲ့ trip တက်ကိုဘာတွေလုပ်ရမလဲနော်ကျွန်တော်ရှိရပရိုဂရမ်ကျွန်တော်စီစဉ်နေတာ။ဒါဝင်နေနေ motivate ဖြစ်အောင်ဝင်နေနေဘာဖြစ်အောင်ဆိုကျွန်တော်လုပ်နေတာ။နောက်မှဘာလို့ဒီ car arrangement နေနောက်ဒီလူတွေရဲ့စားဖို့တောက်ဖို့ catering မှာဒါတွေနောက်ဒီသွားမဲ့ဟိုနေရာရဲ့ဝင်ကြီးတွေနော်ဂျန်တဲ့ကိစ္စတွေရှိသေးတယ်။ဒါမှမဟုတ် car လေးဆိုချိုးကိစ္စတွေဆိုရင်ဒီသွားမဲ့နေရာအနေထားအခက်ခဲနော်ဟိုချိုးတင်ပြီးချိန်ဆရတဲ့ဒေသခံရုံးမိုင်းဆိုင်ရာတွေရှိမယ်ဒါဒီအကုန်လုံးကိုတို့ချိတ်ဆက်ပြီးတို့ organize လုပ်ပြီးတို့ပြင်ဆင်ထားပြီးသားသူတရားဒီလိုခန့်ကန်တိုင်းမှာဒါကျွန်တော်တို့ကသိကြတယ်ကျွန်တော်ဒီဟိုက admin ဘောနော်ကျွန်တော်ဒီ compensation and benefit လို့အဲ့လိုပဲကျွန်တော်တို့အိရာတွေကစိတ်ကဲဟိုဖြစ်ကြပြီးအဲကျွန်တော်တို့ရကုနာပြောသလိုအမ်ဒီ star party တွေလုပ်ကြပြီးဒါအိရာတွေတော်များဒါ year end ဆိုရင် annual party တွေ star party တွေ create လုပ်ကြတယ်ဆိုတော့ဒီလို create လုပ်ပြီးဆိုလဲအိရာ programming ဆိုင်ရာတွေအများကြီးဒီ star party တွေမှာဝန်ထမ်းတွေမော်နီတာဘာတွေထည့်မလဲဘယ်လိုစီစဉ်မျိုးလုပ်မလဲဘယ်သူနဲ့ organize လုပ်မလဲဘာတွေလုပ်မလဲဒါပေမဲ့တကယ်တော့အဲ့ဒါတွေနေချင်းညချင်းလက်ပြောက်တီးပြီးသွားလားမပြီးဘူးအဲ့ဒီအရာတွေ HR တွေဘက်က programming စီစဉ်နေတဲ့ချိန်မှာအနောက်မှာ admin တွေဘာတွေလုပ်ရှားနေလဲဆိုတဲ့အားတွေကမဖြစ်မနေပါလာတာပေါ့နော်ဆိုတော့ဒီမှာလည်းဆရာဆက်ပြီးတော့အဲ့ဒီဘိုင်းတွေကိုဆရာဆက်ပြောမပြောပြောပြီးရရှင်းပြပါလိမ့်မယ်ဟုတ်ကဲ့ compensation and benefit ပေါ့ဟုတ်ဆိုတော့ခုနကဆရာဆွေးနွေးပြီးသွားတဲ့အချိန်မှာလည်းကျွန်တော်ပါသွားပြီနော်ဒီcompensation and benefit ကိုကျွန်တော်စဉ်းစားတဲ့အချိန်မှာဝန်ထမ်းတွေအလုပ်သွားအလုပ်ပြန်နောက်တစ်ခုကအလုပ်ခွင်ထဲမှာရှိနေခြင်းကာလပေါ့နော်ဆိုတော့ဒီလိုမျိုးအခြေအနေမျိုးတွေမှာဟိုသူတို့အတွက်လိုအပ်တဲ့ထောက်ပံ့မှုတွေအဖြေစီးမှုတွေကျွန်တော်တို့ကလုပ်ပေးဖို့အတွက်ကိုဒီ compensation and benefit ကိုအိရှာတွေကအစီအစဉ်ကြတာပေါ့နော်ဘယ်လိုမျိုးတွေကျွန်တော်ကအဖြေစီးပေးမှာဘာတွေလုပ်ပေးမှာ ferry ဆိုလို့ရှိရင်တော့ဒီကြတယ်ကျိုးပိုးတွေလောက်လာပြီးကျွန်တော်ကဒီ
ဖယ်ရင်းနဲ့ပတ်သက်တဲ့ arrangement တွေကျွန်တော်စီစဉ်ဖို့ရှိတယ်။ဒါဒီလို season လဲဟို admin ကကိုယ့်ကိုဘယ်သူဘယ်သူရဲ့ဘယ်ကားနဲ့ light တော့တန်းချလို့မရဘူး။ကျွန်တော်ဘာလုပ်ရအောင်မလဲဆိုတော့ဒါဒီ ferry light bus scene လိုချင်ရှိမရှိဆိုတာမျိုးကျွန်တော်ကနော်စန္ဒသဘောထားခံယူအောင်မယ်ဘယ်သူဒီ light စီးမှလဲစီးမယ်ဆိုဒီဝန်ထမ်းတွေရဲ့ခုနကဒိဋ္ဌာတွေပဲနေရာတွေသူကရုံးတက်มาလဲဆိုတဲ့ဟာကြီးကျွန်တော်ကအေရှားနေတစ်စက်တရားကြီးကျွန်တော်ကကြာယူရမယ်။ပြီးရင်ကျွန်တော်တို့ wave plan တွေဆွဲမယ်။နောက်သူတို့နဲ့တင်တော်တဲ့ motor ရင်တွေလမ်းကြောင်းတွေကျွန်တော်က wave plan တွေဆွဲပြီးဆိုရင်အဲ ferry တွေကိုတော့ဘယ်နည်းဘယ်ကစတင်ပြီးတော့ဒီလမ်းကြောင်းတွေအတိုင်းဘယ်နှစ်နာရီဘယ် point ရလူကြီးရတော့ဘယ်နှစ်နာရီမှာစောင့်ရမယ်ဆိုတာမျိုးတွေနဲ့ဒါ admin ကပြန်ပြီးတော့ announce လုပ်ပေးမှာပေါ့လေ။အဲ့တော့ဒီလိုမျိုးတွေထိတ်ဆက်တဲ့ချိန်မှာလည်းကျွန်တော်ကအေရှားစီကနေကျွန်တော်က data တွေ information တွေကျွန်တော်ကကြာယူဖို့ရှိလာတယ်။ဒါနောက်တစ်ခုကဒီ conversation benefits ကိုလုပ်တဲ့ချိန်မှာတေချာတာကဘယ်ချိန်ကာလတွေမှာကျွန်တော်တို့ကဘာတွေစီစဉ်လာလဲဘာတွေဖြည့်ဆည်းပေးလာလဲဆိုတာရှိလာတယ်เนาะဆိုတော့ mid long range ဒီတိုင်းပဲငွေကြီးအပြင်ထုတ်ပေးလိုက်ရင်တော့တမျိုးအဲ့လိုမျိုးပဲနဲ့ရုံးမှာပဲကျွန်တော်တို့ကဒီနေ့လည်တာစီစဉ်ပေးတယ်ဆိုပြီး catering လုပ်ဖို့ရှိလာတယ်အဲ့တော့ catering ကိုကျွန်တော်ကပြင်ပဒီ catering service နဲ့ကျွန်တော်တို့ကမှားပြီးဒီမှားလိုက်မလားဘူးအမှားရင်လည်းကျွန်တော်ကတနေ့လာလဲဒါတနေ့တိုင်းဒါလုပ်လို့မဖြစ်ဘူးအဲ့ဒီရုံးတက်ရဲ့9ရက်3ခု6ရက်ရှိရင်ဒီ9ရက်6ရက်အတွင်းမှာကျွန်တော်ကအပြောင်းလဲလေးတွေဖြစ်အောင်เนาะကျွန်တော်ရဲ့ဒီမီနူးလေးတွေကျွန်တော်ကပြင်ဆင်ပေးရတာရှိလာမယ်အဲ့မှာမှာကျွန်တော်ကအချီလေးချောင်းမစားတာလို့ကျွန်တော်ဝက်မစားတာလို့အမဲမစားတာဒါမျိုးတွေရှိသေးတယ်တချို့ဆိုငါးမစားတဲ့လူရှိသေးတယ်အစတချို့ဒါလေးတွေကိုလည်းကျွန်တော်ကတောင်းခံပြီးတော့မှသူတို့အတွက်တင့်လျော်တဲ့မီနူးလေးတွေကိုကျွန်တော်ကအစီအစဉ်ပေးရတာရှိမယ်ကိုယ်တိုင်ချက်ရင်တော့ကိုယ်အလုပ်များတာပေါ့เนาะကိုယ်တိုင်ချက်ရင်ကိုယ်အလုပ်များတယ်အပြင်ကိုအဲ့တော့နည်းနည်းတော့အလုပ်တော့တက်တာသို့တော့မီနူးကတော့ကိုယ်စကား truck ဖို့လို့လုပ်ရအောင်ပထမလို့လေးရှိတာပြီးရင်စစဆရာဆွေးနွေးတယ်မှာပါတယ်အဲ step party တွေလုပ်တယ် annual wide လုပ်တယ်အဲ HR ကတော့ step party လုပ်မယ်ဘလို program လေးတွေတော့ပြင်ဆင်ခြင်းတယ်ဘလူလေးဆောင်ရွက်ခြင်းတယ်ဆိုရင် तू လုပ်ခြင်းတဲ့ program တွေနဲ့ तू ပတ်မဲ့ advice ဆိုပုံမူတည်ပြီးတော့မှဘယ်နေရာမှာလုပ်မလဲပေါ့နော်ကျွန်တော်က portal မှာလုပ်မှာလားဘောလုံးကားမှာလားဒါမှမဟုတ်ကျွန်တော်ကဒီ base junior မျိုးသွားမှာလားဒါမှမဟုတ်ကျွန်တော်တို့ဒီဆရာကျွန်တော်အလုပ်နဲ့ तू လုပ်ခဲ့တဲ့ဒီ wide ကြီးအဖွဲ့တွေသွားတယ်လို့မျိုးအဲဒီပန်းချံပေါ့နော်ကျွန်တော်လော်ကားဥယျာဉ်လိုနေရာမျိုးမှာသွားပြီးတော့ trip တပေါ်မျိုးလေးလုပ်ကြမလားဆက်တဲ့ဖြင့်အဲ့ဓာဒီနဲ့ပတ်သက်တဲ့ချိန်ဆမှုတွေနေရာထိုင်ခင်းတွေငှားရမ်းတာဂျူရင်ချိန်ဆက်တာတွေကလုပ်ဖို့ရှိလာလိမ့်မယ်အဲ့တော့ခရီးဝေးသွားတယ်ဆိုတော့တေချာတာပေါ့နော်ကျွန်တော်တို့ဒီကြီးနဲ့ပတ်သက်တဲ့ travel arrangement ကိုပါတပါးလဲစီစဉ်ပေးရလိမ့်မယ်အဲနိုင်ငံခြားတိဆိုရင်တော့ပို့ပြီးတော့အလုပ်များတာပေါ့နော် visa တွေ passport ပိစာတွေပြီးလို့ရှိရင်အဲ့မှာလိုအပ်တဲ့အခုဆိုပို့ဆိုရတော့ကျွန်တော်ဒီ vaccine တိုင်းနဲ့ပတ်သက်တဲ့အထောက်တားတွေဒါတွေစီစဉ်ပေးရတဲ့ဟာတွေကျွန်တော်ကချိန်ဆက်ဖို့ရှိလာလိမ့်မယ်အဲလမ်းကြောင်းပေါ်မူတည်ပြီးသွားမယ့်နေရာအခက်အခဲပေါ်မူတည်ပြီးတော့မှကျွန်တော်ကတချို့ဟာလေးတွေကသူ့ရဲ့လမ်းကြောင်းလေးနဲ့သွားပြီးတော့သူ့အနေနဲ့စဉ်းစားချက်နဲ့သွားလို့ရတယ်တချို့ဟာတွေကြောက်တယ်တက်ဆိုင်ရဒီဒေသန္တရအဖွဲ့အစည်းတွေနော်ဒေသအာဏာပိုင်အဖွဲ့အစည်းတွေနဲ့ပြန်ပြီးတော့မှချိတ်ဆက်ပြီးတော့မှသူ့ရဲ့ကြိုတင်ခွင့်ချက်တွေရယူပြီးမှသွားလို့ရတဲ့လုပ်ငန်းတွေလည်းရှိလာတယ်ဆိုတော့ဒီလိုအခြေအနေမျိုးတွေကာလတွေတခြားမှာက admin တွေကပါဝင်ရတာရှိလာမယ်သို့တော့ HR ရဲ့သွားခြင်းနဲ့ plan လုပ်ခြင်းနဲ့ advice သူ့ရဲ့အစီအစဉ်တွေကိုကျွန်တော်ကရယူပြီးတော့မှအရာတွေမှချိတ်ဆက်ပြီးလူတွေတော့ရှိတယ်အဆင်ပြေရပြေမပြေရင်လည်းမပြေဘူးဘလူလေးတော့ပြန်ပြီးတော့မှအလားပြင်ဆင်မလဲအချိန် schedule လေးတွေပြောင်းမလား plan လေးတွေချိန်မလားစသဖြင့်လည်းတောက်လျှောက်ကဒီ session နှစ်ခုကအနည်းကချိတ်ဆက်ပြီးတော့မှလုပ်နေရမယ့်လုပ်ငန်းစဉ်တွေကိုကျွန်တော်ရှိလာပါလိမ့်မယ်ဟုတ်ဆရာဆက်ပြီးတော့ဆွေးနွေးပြီးပါနောက်ထပ် performance management ကိုကျွန်တော်မသွားခင်မှာကျွန်တော်ခုနပြောရဆရာပြောတဲ့ဟာလေးနောက်ထပ်တစ်ခုထပ်ကြည့်ရအောင်နော်တစ်ပြည့်စုံကပြော admin နေနဲ့admin ရဲ့ HR တွေလုံဆောင်ချက်တွေကိုဖြည့်ဆည်းပေးတယ်တခါလေးကျရင် HR တွေကလည်း admin တွေရဲ့ limited အခြေအနေတရားကိုကျွန်တော်တို့ကပြန်ပြီးတော့ just လုပ်ပေးရအောင်မရှိဘူး။ဥပမာကြတော့ recruitment selection ပေါ့နော် recruitment selection ဆိုတဲ့နေရာမျိုးမှာကျွန်တော်တို့ကတော့ခိုင်ပြီးတော့ဝန်ထမ်းတွေကို interview လုပ်ပြီးရွေးလိုက်တာပဲ။ရွေးလိုက်တယ်မှာတစ်ခါလေးကြာရင် recruitment ပြီးရနောက်ဆက်တွဲမှာခုန facility management လို့ပဲဖြစ်ဖြစ်ခုန benefit ပုံစံမျိုးနောက်တို့transportation နဲ့စီစဉ်ရမှာတစ်ခါလေးကြာရင်တချို့admin စီစဉ်ရကမှ ferry တွေလမ်းကြောင်းတွေဆွဲထားတဲ့နေရာတွေရှိဒါပေမဲ့တချို့ဗားရီကရန်ကုန်မြို့ကြီးရန်ကုန်မြို့နယ်ပဲစဉ်းစားရင်တော့စဉ်းစားကြည့်လို့ရန်ကုန်မြို့နယ်စဉ်းစားရင် ferry လမ်းကြောင်းကရှိတဲ့ကုန်ပြီးမှရှိတဲ့ကား3စီးရှိရင်ရှိမယ်4စီးရှိရင်ရှိမယ်เนาะအဲ့တူရဲ့လမ်းကြောင်းကြီးဆွဲထားရဲ့ပုံမှာအဲ့လမ်းကြောင်းမှာရှိတဲ့လူကိုသူကကြိုပြီးတော့ရုံးရောက်လာတာဟုတ်ဒါပေမဲ့တစ်ခါတည်းကြာလို့ရှိရင်တကယ်ကျေပြတ်နေအဝေးနေရာကြီးကြောက်မကြုံနိုင်ဘူးမကြုံနိုင်တဲ့အခြေအနေမျိုးကြောင့်ကျွန်တော်တစ်ခါလေးကြာရင်အဲ့လူကိုခန့်ကျင်တဲ့လူကအဲ့နေရာမျိုးရောက်နေဆိုကျွန်တော်ဘယ်လိုမှ organize လုပ်လို့မရဘူးအဲ့ကြိုင် HR ကျွန်တော်စိတ်ကောက်လို့မရဘူး။မရဘူးကျွန်တော်ဒီရောက်ရောက်ရမှကျွန်တော် organization ကထုတ်တက်တော့မယ်ပုံစံမျိုး။ကျွန်တော်ဖြစ်ခဲ့ဘူးလေ။ဆိုတော့ကျွန်တော်လုပ်လို့ပြီဆိုပါဆိုတော့ admin နဲ့တော့ပို့ပေါင်းတာ။ဒီဘက်ကနေ candidates တွေ first interview second interview candidates တွေကျွန်တော်ကြိုက်တဲ့လူတွေရွေးထားပြီးပြီဆိုရင်အဲ့လူတွေရဲ့ address တွေကိုကျွန်တော်က list up လုပ်ပြီး admin ကိုကြိုပြီးတော့ admin ကိုကြိုပေးတာပြီး admin arrange လုပ်နိုင်အောင်ကြိုပြီး admin နဲ့ closely ကျွန်တော်အလုပ်လုပ်ရတာပို့လေ။ဆိုတော့ HR ကနောက်ဆုံးခန့်ပြီးတော့မှရောငါတို့ဒါခန့်လိုက်ပြီဆိုပြီးတော့ timing တော့ပေးလို့မရဘူး။
interview process มาก็ว่า admin เนี่ยจะเนาะอันนี้ line ลงไปต้วยไปลงล่ะถ้ามา admin เนี่ยจู่ๆเนี่ยมากูเนาะไอ้ดีโดดีๆวินาမျိုးส่วนเนาะคันลงอยู่จ้ะได้ฉะนั้นเรา organize ลงจ้ะมาดีเดียวส่วนเนาะลอลอเสร็จแล้วเราจะไอ้ line เนี่ยมา season หน้าจะไม่อยู่ damage ยะได้ดีเดียวก็กูจะเราตัวนี้ลานเจ้าเนี่ยดูนี่แหละตัวลายอินเปียเลยอ่ะทีเดียวก็เราบลูมาอินเปียเนาะเราตัวอะไรลานเจ้ายกแต่ยกซินทราฟิกขึ้นได้เฉยนี่ก็จันทร์วันนั้นนี่ไปขึ้นต่อไปนอกจากต่อไปซ้อต่อไปดาริอกลงอ่ะออร์แกไนซ์ตัวไว้จังดิโตตัวนี้ปูป้องส่งอย่างเนาะสรุปแล้วเราก็เราตะคายเจอเลยสิโหแอดมินเนี่ยไอ้เฉยอยู่ปูป้องเนาะตะคายเจอไอ้เฉยเนี่ยแอดมินเนี่ยเปลี่ยนปูป้องหมดอยีจี้ในฐานะนี้นี่ใช่อ่ะเนาะสรุปแล้วไอ้ปีแรกเนี่ยเราเซตต่อไปเพอร์ฟอร์มแมเนจเมนต์ไอ้เตจาเลยเพอร์ฟอร์มแมเนจเมนต์เราอาชีพมาเลยเกี่ยวแก่ตัวเลยကျွန်တော်က performance management ဆိုတဲ့အရာတစ်ခုမှာကျွန်တော်ကတော်တော်များများက working process ကိုအလုပ်တွေပေါ်မှာကြည့်တယ်အလုပ်တွေပေါ်မှာ performance ဆိုတာကျွန်တော်ကြည့်လို့မရဘူးဆိုတော့အလုပ်ဆိုတဲ့အရာတစ်ခုကကျွန်တော်နေ့တူကအလုပ်ပြီးအောင်လုပ်တဲ့လူတွေရှိတယ်အလုပ်တော့ပြီးတာပဲကျွန်တော်ငငယ်တော့ဆိုရှိတယ်အမေကကျွန်တော်တို့ပြောတယ်အေးသားကြီးနေ့စဲနဲ့နှစ်ချက်မအောင်လုပ်ပေးပါ Okay ကျွန်တော်လုပ်ပေးလိုက်မှာပဲအောင်သွားမှာပဲဒါပေမဲ့ကျွန်တော်တို့မှာ beyond the limit ဒီတပ်ပေါ်လုပ်လို့ရတယ်အမေကစဲနဲ့အောင်ဖို့ပြောလိုက်တယ်ဒါပေမဲ့ကျွန်တော်တို့စူးစမ်းလို့ရှိရင်ဂုံပြစ်ထုတ်လို့ရတယ်now အများကြီးအမှတ်တွေလည်းများအောင်လုပ်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ကဘယ်လိုကွာသွားလဲရိုးစဲတဲ့အောင်တဲ့လူစင်နဲ့သွားမှာလားရိုးဘာဖြစ်လဲဆိုတော့အဲ့ဒါကြီးအားလုံးကဘာပါတဲ့သွားလဲဆိုတော့ကိုယ့်ရဲ့လှုပ်ဆောင်တဲ့ပုံမှာမူတည်သွားတယ်ဆိုတော့ performance ဆိုတဲ့ဒီမှာကြီးလိုက်ချင်တာအဲ့ဒါမျိုးတွေအများကြီးတွေးရမယ့်တွေးတွေအများကြီးပါအဲ့လိုပဲကျွန်တော်ခုနကရှေ့မှာပြောခဲ့သလိုကိုယ်ကတော့ performance ရန်ကောင်းအောင်နေတယ် HR တွေကတော့တော်တော်များများမြင်ကြတော့ HR တွေကတော့ဝန်ထမ်းတွေကိုကားတွေညှင့်မယ်ဟိုစွမ်းအင်တွေမထွက်ထွက်အောင်ညှင့်မထွက်ရင်လည်းခိုင် training တွေပေးပြီးတော့မရရအောင် training ကိုအဲငါ training ပေးတာနော်မင်းရအောင်လုပ်တော့ဆိုလည်းညှိုးထိုးပြီးတော့အတင်းအကျပ်လုပ်နေရမှာမဟုတ်ဘဲနဲ့သူ့ရဲ့ performance ကိုဘယ်လို modify လုပ်မလဲဘယ်လို tweak လုပ်မလဲဘယ်လို ညှက်တင်မလဲဆိုတဲ့အရာမျိုးသွားတဲ့အပိုင်းမှာလည်းသိကြတဲ့ admin ရဲ့ကိစ္စမဖြစ်မနေပါလာပြီ။ဥပမာ performance management လုပ်မယ်ဆိုရင်ဟို formal informal meeting မျိုးလုပ်ရဆို meeting room arrangement လုပ်ရတယ်ပြင်ကိုခုနပြော regular situation မှာသူ့ရဲ့ခုနကျွန်တော်အရှိမပြောခဲ့တဲ့ uniform နေတဲ့ကိစ္စတွေလုပ်ငန်းဝင်မှာကိုကတော့ခိုင်းတာဒီ text ပဲဒီ text ကိုလုပ်ဖို့အတွက်ဒီ text ရဲ့လုံလောက်တဲ့ facility လုံလောက်တဲ့ equipment လုံလောက်တဲ့လိုအပ်ချက်တွေကိုမပြည့်စုံပေးနိုင်ဘူးရှိတယ်အများကြီးရှိတယ်ဒါကျွန်တော်သူတွေပြောစမ်းမှာတချို့ဆိုရင်ဝန်ထမ်း9ယောက်လို့ရှိရဘောပင်လေး1ချောင်းနဲ့ဝန်ထမ်း1ယောက်2ယောက်ရေးကန်နေကြမှာဟိုလူပြည့်อยู่ဒီလူပြည့်อยู่ဆိုတော့ကျွန်တော်ပြောဟာ admin ကလုံလောက်ထုတ်လို့မရဘူးလားဟာစာရွက်စုံနဲ့ A4 ကဟာဘလို့ဖြစ်လို့ကုန်သွားပြီဆိုတော့ဒါမျိုးတွေညာဒါရီယာချင်းမှာရင်ကျွန်တော်တို့ညလိုက်ဟိုအဲ့ဒါမျိုးပြောပြီးဝင်နေတယ်ပြောတော့မယ်ဟောမင်းဟာမင်းတို့ကောင်းနေပြီးခဲ့တဲ့ပေါ်တော့အလုပ်လုပ်တာအဆင်မပြေဘူးဘာလဲဟာဘယ်ပြေမလဲကျွန်တော်တို့ဒါတွေဒီ facility မရဘူးကျွန်တော်တို့ဘယ်လိုသွားလုပ်မလဲကျွန်တော်စေးဆွဲချင်တယ်ဘယ်မျိုးနဲ့ဘယ်မျိုးနဲ့သွားချင်တယ် admin မှာကားမစီစဉ်ပေးနိုင်တာဆိုတော့ဒါတွေကိုပြောပြီးကျွန်တော်တို့မှာဘလို့မှ performance ကိုတို့အဲ့ပေါ်မှာမတည်ဘူးမင်းတို့ကလည်းလုပ်ချင်တယ်လို့မင်းတို့ sales target မမီတော့ငါကိစ္စမသိငါတော့ performance တိုင်းလုပ်မှာဘယ်လိုသွားလို့မရဘူးဒီချိန်မှာဘလို့မဆို admin နဲ့ကျွန်တော်တို့ admin ရဲ့ပတ်မုံးမှုကမပါလို့မရဘူးကျွန်တော်တို့ကနောက်ဆုံး finalize မှာမှကြည့်ပြီးတော့ဘယ်သူကောင်းတယ်ဘယ်သူညံ့တယ်ဘယ်လိုဖြစ်တယ်ဆိုတော့အမျိုး evaluate လုပ်ပြီးတော့ကျွန်တော်တို့ကခုနပြောသလိုပေါ့နော်ကျွန်တော်တို့ရဲ့ performance management နောက်ပတ်မှာလည်းဒီမှာရာထူးတိုးခြင်းဆိုတော့ internal recruitment တွေပါလာပြီ recruitment process ကိုပြန်သွားတာပဲနောက်တစ် GD တစ်ခုကိုသူ့ကိုကျွန်တော်တို့က introduce လုပ်ရမှာသူ့ကို challenge ပေးရမှာသူ့ကို new task ပေးရမှာအဲ့အချိန်လေးမျိုးမှာဆိုရင်သူတို့ရဲ့ဟိုတွေကနော် performance မကောင်းဘူးဆိုပြီးသူတို့ဒီတိုင်းချက်ချပြီးတော့တကယ်တမ်းပြန် evaluate လုပ်လိုက်ဘာကြောင့်မလုပ်ဖြစ်လဲဆိုတဲ့ဟာမျိုးတွေဆိုတော့ကျွန်တော်စဉ်းစားပေးရအောင်เนาะဆိုတော့ဒီအချိန်ပိုင်းမှာလည်း admin နဲ့ဘယ်လိုမှမပူပေါင်းပါဝင်လို့ရတာ admin လုံးဝပိုင်းတယ်အများကြီးပူပေါင်းပါဝင်ရတာပေါ့เนาะအဲ့ဒီကလည်းဆရာအနေနဲ့ထပ်ပြီးနည်းနည်းလေးဖြည့်ဆက်ပြောပြပါဦးဟုတ်ဆိုတော့ဒါဆရာတို့ကတော့ဒီ HR point ကပေါ့เนาะကျွန်တော် performance management လုပ်ကြတယ်အဲ့ performance management လုပ်ပြီးဆိုရင်ကျွန်တော်ကသေချာတာက appraisal form တွေဖြည့်ကြတယ်ပေါ့เนาะ appraisal form တွေကဒါသက်ဆိုင်ရာ session လိုက်ဖြည့်ကြတယ်performance management နဲ့ပတ်သက်တဲ့ KPI တွေကဒါသက်ဆိုင်ရာ session တွေကဖြည့်ကြမှာပေါ့လေပြီးဒီဟာတွေအားလုံး collect လုပ်ပြီးတော့မှာ HR ကသူ့ session လိုက်တူးချင်းစီလိုက်သူ့ performance နဲ့ပတ်သက်တဲ့ indicator တွေထွက်လာမယ်အဲဘယ်လောက်ထိသူ့ performance ရဲ့ rating တွေဘယ်လောက်ရလဲစတင်တာတွေ့ချက်မှာပေါ့ဆိုတော့အဲ့ဒါပြီးတဲ့အချိန်မှာကျွန်တော်ဘာလုပ်ဖို့ရှိလာလဲဆိုတော့ဒီ senior management အနေနဲ့တွေ့ဆုံပြီးတော့မှာဒီ session head တွေကော HR ကော senior management တွေ့ဆုံကျွန်တော်တို့ကဒီ performance management meeting လို့ဟာလို့ကျွန်တော်တို့ကလုပ်ဖို့ရှိလာအဲ့တော့အဲ့ meeting တွေမှာဟို performance management ဘာကြောင့်လုပ်လဲပေါ်တော့မူတည်တာပေါ့လေကျွန်တော် bonus ပေးချင်တာလား incentive လား promotion လားဒါမှမဟုတ်ရှင်ဒီလစာတိုးဖို့အတွက်လားပေါ်တော့မူတည်တာပေါ့လေဒီပုံမူတည်ကျွန်တော်တို့က meeting တွေလုပ်ကြမယ်ဆိုပြီးကြတယ်ကျွန်တော်တို့ကဒီ BOD တွေရောကျွန်တော်တို့ရဲ့ဒီ senior management တွေနောက်တစ်ခုက session head တွေ department head တွေ HR တွေကျွန်တော်ပါတဲ့ meeting တစ်ခုဒီကော season ပေးလို့ရှိတယ်အဲ့တော့ meeting arrangement လုပ်အောင်အဲ့တော့ HR က performance management ဘယ်လေးဘယ်ရက်မှာလုပ်ပြီးတော့ဘယ်လေးမှာတော့ဒီဟာနဲ့ပတ်သက်တဲ့ကျွန်တော်တို့ board meeting ထိုင်မယ်ဆိုတဲ့ဟာကိုကျွန်တော်ရတာဒီ meeting နဲ့ပတ်သက်တဲ့နေရာထိုင်ခြင်းပြင်ဆင်ပေးရ။ဆိုတော့တက်ရောက်မဲ့လူတွေနဲ့
เราบีดีเอ็มยูซ่าบุรีบีดีเข่งชิ้นหัวเลยคนนี้ตัวมาดูแล้วตัวเราว่าเป้าบุญสบายวันเนี่ยตัวมาละทำเช่นอะดีมาตู้สุขวันเลยได้ช่วยนิวชีดีละซาดะพิมบ์ที่ผมมูดีตัวเราว่าบีดีอาร์เรชเมนต์ตัวเราตัวผู้ชินได้แต่ไอ้บีดีมาตัวเราว่าวันมีดัชนีสูงมีส่งเสริมอะไรได้ขนาดเราตัวเราว่าประตูเบลวารีอุโรแล้วตัวเราอยากรู้อาเช่นเส้นอุโรตู้พิมบ์บุรีจ่าทาร์เรซาดะพิมบ์ตัวเราบีดีมาวันสูงมีส่งเสริมจ้าไอ้รีคอร์ดอีกองน้องอะไรไอ้ชาวมาเลยดีรักก็ดีจูดาวุชิโน่เอ็ดมิงก็เลยดีรักก็ดีย่าวดาวุชิแต่บางอย่างเลยสมมติ organization ทุกคู่ลงตัวซีซันเนี่ยกิจการดีการทำงานดีเอ็ดมิงมาจนเราวางกอบิชิโน่ดูด้วยเลยส่วนที่ด้วยจากจนเราเอ็ดมิงก็เลยดีรักก็ดีจนเราย่าวดาวุชิแล้วเราท้องสนามบอลมีดีลูกจะมีดีเนี่ยกาลาบอมูดีเป็นมาจนเรา refreshment นี่ดิสแน็คเลยเลยตัวมันละอันนี้เลยจาริโอบาริโอซีซันก็มาไอ้มาคอฟฟี่ละไอ้ละบาลาบุยาริจนเราว่าถ้าดีก็มาพิซิบุชิมาเลยဆိုတော့ performance management နောက်ဆက်တွဲပေါ့လေဆိုတော့အရှိမကျွန်တော်ဆွေးနွေးခဲ့တဲ့အမှာပါတယ်ယာရူးတွေပါပြေးလိုက်ပြီဆိုလို့ရှိရင်လည်းသူ့ရဲ့ယာဘင်းနဲ့ပျော်ညီတဲ့ facility တွေနေရာထိုင်ခင်းတွေအသုံးဆောင်ကျွန်တော်တို့ကအစီအစဉ်ပေးလို့ရှိတာဒီနေရာမှာကိုယ်ကအစီအစဉ်ပေးမယ်လို့သာပြောလိုက်တာသူ့ငွေမူလယာရူးမှာသူ့ကိုထုတ်ပေးထားတဲ့ပစ္စည်းပစ္စည်းအားတွေသူ့ရဲ့ facility ကြီးရှိခဲ့တယ်ဆိုကျွန်တော်ဒါရဲ့ပြန်အပ်ရမှာပေါ့နော်ဒါရဲ့ပြန်အပ်ပြီးမှသူ့ရဲ့လက်ရှိယာရူးအတွက်ကိုက်ညီတဲ့ပစ္စည်းတွေကျွန်တော်တို့ကပြန်ပြီးတော့မှထုတ်ပေးရတာကျွန်တော်ကရှိလာတယ်ဆိုတော့ဒီလိုမျိုးဓာတ်တွေခုနကခုအလွယ်ပြောင်းမှာတချို့ပစ္စည်းလေးတွေပြန်အပ်ပြီးတချို့ပစ္စည်းတွေအတစ်ပြန်လည်းထုတ်ပေးရတာရှိလာမယ်နောက်ဆုံးသူကဒီ executive လောက်ကနေ officer လောက်ကနေမှသူဒီ assistant manager ကိုတက်သွားပြီပေါ့နော်နောက် level တစ်ခုတက်ပြီဆိုရင်အဲ့တော့အဲ့မှာကျွန်တော်က uniform ကဒီ level နှစ်ခုကြောင်းက uniform ဒီမတူညီဘူးခွဲခြားထားတာရှိတယ်ဆိုရင်ဒီ uniform တွေကအစားကျွန်တော်တို့ကပြန်လည်းတင်ယူတာဒီအတစ်ပြန်လည်းထုတ်ပေးတာတွေကကျွန်တော်ကအစီအစဉ်ပေးလို့ရှိလာမယ်အပြင်သူကတွားရေးလာရေးပေါ့လေကိုကတော့ကျွန်တော်တို့ကုမ္ပဏီမှာလာဒီ assistant manager နဲ့အထက်ကိုကျွန်တော်ကကားတွေစီစဉ်ပေးထားတယ်နော်တယောက်ကားတစ်စီးလုံးကျွန်တော်စီစဉ်ပေးထားတယ်စီစဉ်ပေးတဲ့ကားတွေတော့အမျိုးမျိုးရှိမှာပေါ့လေကျွန်တော် product တွေလည်းပြင်နိုင်တယ်တခြား salon တွေလည်းရှိတယ်ဒါဆိုလို့ရှိရင်သူ့ကိုကျွန်တော်ကဒီ model သူ့ရဲ့စီစဉ်မှုတဲ့ model ရင်းတွေထုတ်ပေးရတာလည်းရှိလာတာနော်ဆိုတော့ performance management ရဲ့နောက်ဆက်တွဲမှာလေဒီကထွက်လာတဲ့ result တွေနဲ့သူ့ရဲ့ action တွေပေါ်မှာမြည်ပြီးတော့မှ admin တွေနဲ့ဆက်လက်ပြီးတော့မှဖြည့်ဆည်းပေးရမယ့်လုပ်ငန်းလေးတွေလည်းရှိလာမယ်ဒီဆောင်ရွက်ရမယ့်ตรงนั้นเส้นนี้เนี่ยแหละเสร็จไปแล้วมานอกเสร็จแล้วปาละมาဖြစ်ပါတယ်ဟုတ်ဆရာเสร็จပြီးတော့ซุนิไปပါအဲ့လိုပိုးပေါင်းဆောင်ရဲ့တဲ့ခါမှာကျွန်တော်ဒါမှနောက်ဆုံးมาဒီမှာနှစ်ချုပ်လေးနေပေါ့เนาะ HR process ဒီမှာကျွန်တော်ပြထားရဲ့ process ချာ beyond the process ရအများကြီးရှိသေးတာပေါ့ဒါပေမဲ့ loss မှာဥမာ learning and development ဘိုင်းဆိုလို့ရှိမယ်အဲ့တော့ကျွန်တော်အခုဒီမှာပြောလို့ပြောမှာဆိုကျွန်တော်တစ်ခါလေးကျွန်တော်ပြန်ချမ်းနေတယ်ပေါ့เนาะကျွန်တော်တို့အခုက admin HR ကကျွန်တော်တို့အလုပ်တွေလုပ်ကြပြီး admin HR နဲ့ကျွန်တော်လုပ်လို့ကြပြီးတော့အဲဒါကြောင့်ကျွန်တော်တို့ training and development HR တွေလည်း training development တွေကိုစဉ်းစားကြတယ်เนาะဝန်ထမ်းတွေပြောပေါ့เนาะဟုတ်တယ်ကျွန်တော်ကလည်းဝန်ထမ်းတွေကျွန်တော် training စဉ်းစားကြတယ်စဉ်းစားကြမှာခါလေးကကျွန်တော်တို့အများနဲ့ကျွန်တော်ဖြစ်လိဖြစ်တာရှိတယ်အမေကန်လူကစားတွေရှိတယ်အဲ့မေကန်လူကစားကပုံစံပြောရင်ကျွန်တော်တို့အဲ့ process ကိုစလုပ်ပေးနေတယ်ပြည်ကနေ admin တွေကိုကျွန်တော်တခါကြရင် training တွေပေးဖို့မေ့တတ်ကြတယ်ဘာလို့သူများအတွက်စဉ်းစားပေးနေသူများအတွက်ကိုလုပ်ပေးဖို့သူတို့ဟောပြနေမှာတခါကြရင်ပြည်ဆိုတော့ကျွန်တော်တို့အများနဲ့ admin ကဟောအဲ့လိုတနမျိုး admin တော့ခုနပြောပူပေါင်းဆောင်ရွက်နိုင်တဲ့ဟောပြတကယ် process ကိုနားလည်တဲ့ဟိုပြင်မိလာတဲ့ admin မျိုးတွေအရေးကြီးလို့အပ်လာဆိုကျွန်တော်ခုနပြော HR တွေမှာ learning and development man လုပ်ပြီးဆိုလဲခုနပြောအများကြီးပဲကျွန်တော်လိုအပ်တယ်ဆိုတော့အဲ့ဒီလူတွေတက်ကိုကျွန်တော်တို့က company ပြ organization ထက်စဉ်းစားပဲကျွန်တော် HR ရဲ့ဆိုလဲတခါကြီးရဲ့ HR တွေကတခါကြီးရဲ့ဟိုသင်တန်းဆိုတာတက်ကို HR တွေကဒီလို seminar မျိုးတွေနောက်တဲ့ local seminar တွေ overseas seminar တွေကျွန်တော်ပြီးခဲ့တဲ့လုပ်ခဲ့တဲ့အချိန်လေးမှာဆိုကျွန်တော်ဟိုအများကြီးလှုပ်ပေးခြင်းခံရတယ်ကျွန်တော်တွားရတယ်အဲ့လိုဆိုရင်ဟိုဘယ်လိုခေါ်မလဲတခါလေးကြာရင်ကုန်ရပါမို့အဲ့လိုအပ်တယ်ဘာလို့ဒီလူတွေကောင်းလေလေအခုနပြောတော့ HR တွေဒီလူတွေပတ်မုန်းနေရှေ့ပိုင်း front line operation ကိုကျွန်တော်အများကြီး support လုပ်လို့ရတယ်ဆိုတော့အဲ့လိုမျိုးဖြစ်ပြီဆိုရင်တင်ကြတယ်ကျွန်တော်တို့ learning and development လုပ်ပြီဆိုရင်ကျွန်တော်တို့ HR တွေ admin တွေကိုယ်တိုင်လည်းအဲ့ learning and development လိုအပ်တယ်လို့ other ဝန်ထမ်းတွေ other ဒီ chart department ဝန်ထမ်းတွေ learning and development လုပ်ပြီဆိုလဲတင်ကြတယ်ကျွန်တော်တို့ဒီကနေပြီးတော့ဥပမာ performance ကနေကြာလာ result မှာဝင် training needs analysis ကျွန်တော်လုပ်မယ်ပြီးရင်ဘယ်ဝင်နှန်းကတော့ဘယ်လို skill မျိုးတွေလိုလဲဘယ်လို training မျိုးတွေလိုလဲဒါဆိုဒီ training တွေကဘယ်လိုနေရာမျိုးတွေမှာရှိလဲ HR စုံစမ်းမယ်စုံစမ်းပြီးလို့ဒီစုံစမ်းတဲ့ data တွေအားလုံးကိုကျွန်တော်ရပြီဆိုရင်ခုနကဒီ data တွေကိုဆက်လက်လုပ်ဆောင်ဖို့တဲ့ admin ကိုကျွန်တော်ပြလိုက် admin နဲ့ data တွေ organize လုပ်တော့မယ်ဒါဒီ training ကဒီလိုရှိတယ်တန်တန်းကြီးကဘယ်လောက်ရှိလဲဒါဆိုဘယ်နည်းစီစဉ်ရမလဲဒါဆိုသူ့အတွက်လိုအပ်တဲ့ transportation လိုအပ်မလားဒါမှမဟုတ် overseas တော့မယ်ဆို overseas တော့သူဘာကြီးလိုအပ်မလဲကလေးတို့ကနေသွားမယ်နေအတွက်တို့ဘာလို့အပ်မလဲလိုအပ်တဲ့ transportation ဟိုမှာဘလို့နေထိုင်မလဲဘလို့စားတောက်မလဲဒါတွေအကုန်လုံး organize လုပ်ပြီး HR ဒီကသူ့ရဲ့လိုအပ်တဲ့အချက်အလက်တွေ data တွေအကုန်လုံး HR သူ့ကို support လုပ်မယ်ဆိုတော့ဒါမျိုးလေးနဲ့ကျွန်တော်အမြင်တိုင်း
ျွန်တော်စဉ်းစားပေးဖို့လိုတယ်ဆိုတော့အမြဲတမ်းကျွန်တော် learning and development လုပ်ပြီးဆိုလဲ HR နဲ့ admin နဲ့အမြဲတမ်းကျွန်တော်ချိတ်ဆက်ပြီးလုပ်လို့ရတယ်အဲ့အပိုင်းကိုခါလိုက်ကြနေတယ် admin နဲ့ HR နဲ့ performance ဆိုရင်ကိုယ့်အချင်းချင်းကိုပြန်ပြီးတော့ cross evaluate လုပ်ပြီးတော့ကျွန်တော်ဆိုအမြဲတမ်းလုပ်လေးလုပ်တာရှိတယ် admin ရဲ့လိုအပ်တဲ့ချက်တွေ admin ဟို manager နဲ့ HR manager ကြီးကျွန်တော်အမြဲတမ်းထိုင်ပြီးတော့ကျွန်တော်အချင်းချင်း meeting ထိုင်လုပ်တာမျိုးဒါ admin ဘက်ကဒါလေးလိုအပ်တယ် HR ဘက်ကလည်းဒါလေးထပ်ပတ်မိုးပေးပါအများနဲ့ကျွန်တော် communicate လုပ်ပြီးတော့ဒါဆိုကျွန်တော်ဘက်ကလည်းဒီ training လုပ်ရဲဒါဆိုကျွန်တော်တို့ကလည်းဒီ training ဒီ training နဲ့ကျွန်တော်ပူးပေါင်းပြီးလုပ်ကြမယ်အခုနပြောတယ်ဘာ training and development ဆိုကျွန်တော်ကဟိုအရေးပေါ်အခြေအနေတွေပြောတဲ့မိဘရေဘေးကာကွယ်ကာကွယ်ရေးတို့ဘာလို့ fire extinguisher ကိုကြာဘလို့သုံးလဲဒါ training ရဲ့ list တစ်ခုအောက်မှာပါပြီဆိုဒီ training ကိုကျွန်တော် organize လုပ်ပြီးဆို HR ဘက်ကကျွန်တော်တို့ကဒါလုပ်ချင်တယ်ဒါဆို admin organize လုပ်ပြီးဒါဆိုရင် admin ရဲ့ process ကိုပဲကျွန်တော်က training and development နဲ့ပြန်ပြီး support လုပ်တာပဲဆိုတော့ဘာဖြစ်လို့ဆိုတော့admin ကနပြောတဲ့ building security ကိစ္စကိုကျွန်တော်တို့ training and development နဲ့ပြန်ပြီးပံ့ပိုးတယ်ပံ့ပိုးရဲ့ admin နဲ့ organizer ကို training မှာ record ယူပြီးတော့ဘယ်သူကဒီမိငိတိုက်ရတဲ့ဘယ်သူကတာဝန်ရင်နောက်ပြီး first aid ကိစ္စတွေရုပ်တရက်လုပ်ငန်းတွေဘယ်လိုဟိုနေမကောင်းနာမကျန်းဖြစ်ရုပ်တရက်ဖြစ်တဲ့ emergency case တွေဘယ်လိုကူညီမလဲနောက်တော့ကပြောတဲ့ first aid training မျိုးတွေပေးတဲ့အချိန်ကြောင့်ဆိုဒါ department တစ်ခုမှာတယောက်ဆိုကျွန်တော်ခေါ်ပြီးတော့ကျွန်တော်ဆိုအရင်တော့ organize လုပ်ဘူးအဲ့မျိုးဆိုပေးတာနောက်ပြီးတော့ဘာလို့ဆိုတော့ fire fighting လို့ကိစ္စမျိုးမိဘကယ်ဆယ်လို့ကိစ္စမျိုးဆိုအဲ fire extinguisher နဲ့အဲ့ဒီကိစ္စကို authority ရှိတဲ့စစ်ဆေးနိုင်တဲ့တုံးတန်နဲ့ခွဲချတဲ့တီးတန် special တင်နာပေးတာလက်မှတ်ရတဲ့လူကိုကျွန်တော်ထားတာ at least department တစ်ခုမှာတယောက်ထားတယ်နော်ဟိုတချို့ department လူများရဲ့ department နှစ်ယောက်သုံးယောက်ထားတာတယ်ဘာလို့သူက team ကြီး rotate လုပ်နေတာပေါ့အဲ့လိုမျိုးတွေထားတယ်အဲ့ဒီလိုပဲ first aid နဲ့ပတ်သက်တဲ့ဟာတွေလည်းအဲ့လိုပဲကျွန်တော်ဟို training တွေမှာကျွန်တော် training ပေးရတာမျိုးရှိတယ်အဲ့လိုမျိုးဆိုလည်းခုနပြောလို့မကြံခဲ့အောင် department မကြံခဲ့အောင်တော်တော်များတော့ကျွန်တော်တို့အမြင်နဲ့ချစ်လိပြတာရှိတာဟိုကျွန်တော်ကိုယ်တိုင်ကြုံမှုတယ် first aid training တွေပေးတယ် fire fighting training တွေပေးလို့ admin အကြီးစားလို့အမှာပဲသူတို့ဝင်နေနေပါနေမှာပဲ admin နာမည်ဆေးမထည့်နဲ့တော့မှမဟုတ်ဘူး trainer တင်တတ်တဲ့လူကအတက်ကိုတက်ရမှာကျန်တဲ့ admin တွေဝိုင်းကူညီတာကူညီတာတိုင်းပဲသူက authority ရှိလို့သူကပါမယ်လူကသူကဒါကိုတိတက်ကိုတော့တင်ရမယ်လူဆိုတော့ကျွန်တော်အများကြီးပြောတယ်မလို့ဘူးတက်မဲ့လူတိတက်နာမည်ဆင်ပေးပါ admin ကပါကိုပါရမယ်သူလှုပ်ပေးရလှုပ်ပေးရတကန်ကဒါပေမဲ့တကယ်တော့ကျွန်တော်မြင်နေပါတယ်တကယ်တော့လှုပ်တဲ့ချိန်ညာလို့ရှိရင်ဘာပဲပြောတင်မှာဟိုလိုအပ်တဲ့ဟာကို admin ဆိုလည်းမနေနိုင်ဘူးတကယ်ဆိုတော့သူကကျန်တဲ့လူတွေကတပတ်မြန်လူတွေလာပြီးတမတူတူထိုင်ပြီးတင်တာလေadmin တခုဆိုရင်ဟို desktop လေးဟိုဟိုကိုယ်ကိုလေးမြင်မထင်တာစားမနေနိုင်ထားပြီး admin ကပြောထားလုပ်ခဲ့တင်တန်းတက်နေလို့ကထားလုပ်ခဲ့အမှန်ဆိုဒါမျိုးကတင်တန်းတက်မဲ့လူကတက်ကိုတဲရမှာဆိုတော့အဲ့လိုမျိုးကြီးကျွန်တော်အများကြီးပါဝင်တာပေါ့နော်ဆိုတော့ HR admin တွေကတော်တော်များအဲ့မှာကြောက်နေကြတယ်နော် training ကိုဟိုလုပ်ကပဲဟိုတက်ရောက်တဲ့တင်တန်းနဲ့ပါဝင်တာပေါ့ဘယ်နဲ့ဟိုပြတာနေနဲ့ပါနေရတဲ့ပုံစံကြီးအများကြီးရှိရဒါမျိုးတွေကဒါကျွန်တော်အမြင်နဲ့တွေ့နေရတဲ့ဟာမျိုးတွေအဲ့ဒါကြောင့်ကျွန်တော်တခါတည်းကျကျွန်တော်ပြောလို့မဟုတ်ဘူးကျွန်တော် admin နဲ့ HR တီးတန့် training ပေးခြင်းနဲ့ဥပမာဆိုတော့ကာသမိုက်အတွက်ကျွန်တော်တို့ရင်းကလောက် non operational staff တွေတီးတန့် training ပေးမယ်ဆိုကျွန်တော်ပြောတယ် HR admin ထဲပါဥပမာဆိုတော့ human factor လို့ကိစ္စမျိုးဆိုရင်ကျွန်တော်တို့ရင်းကဆို human factor မဖြစ်မနေယူရတာပေါ့ပါတယ်ကျွန်တော်ကိုယ်တိုင်တင်ပေးတဲ့ဆရာတယောက်ဖြစ်တော့ဟို operational မှာဒီနေရာတွေက safety အရေးကြီးတော့ operational တိတ်ချာတင်ပေးရဆိုမှကျွန်တော်ပြောတဲ့ကားသမားတွေကဒီကားမှာဝန်ထမ်းတွေ safety ကိုလုပ်နေတယ်သူတို့ဒါတွေသိဖို့လိုတယ်သူတို့ဒီ factor တွေနားလည်ဖို့လိုတယ်အဲ့ကြောင့်သူတို့တက် design training ပေးပါဆိုတော့ဘာလို့လဲဆိုတော့တခါလေးကျရင်စိတ်မကောင်းတာတွေချက်ကဟို operational အရေးကြီးလို့သူတို့ကိုအားထားပါတော့ 2 days training ပေါ့ဒါပါတော့တတ်မှတ်တယ် solution ဟိုပြောရမယ်ဆိုလို့ရှိရင်operational မဟုတ်တော့ admin ကာသမားတွေကတော့မလုံနဲ့တူတယ်ကိုတင်းတော့သူတို့ကိုနည်းနည်းချုပ်ပြီးတော့ half day training တော့လုပ်ပေးပါလားဆိုမရတဲ့ဇာရင်တော့ရတာတော်သေးတယ်ဆိုပြီးရတယ်ကျွန်တော်ဖြစ်အောင်သင်ပေးမယ်ဆိုပြီးတော့ကိုကရသလောက်နဲ့လုပ်တော့လုပ်ပြရဒါပေမဲ့တကယ်တမ်းကကျွန်တော်တကယ်ပြီးမယ်ဆိုဒါတွေကသူတို့တို့ကတကယ်လိုအပ်နေတဲ့ဟာရှိသူလည်းဝန်ထမ်းမယ်လीဆိုတော့ဒါမျိုးတွေ training and development ဘိုင်းကကျွန်တော်လုပ်ပေးရတာမျိုးတွေဟိုဟာဖြစ်တယ်ဆိုတော့ကျွန်တော်အဲ့ဒါမျိုးတွေအမြင်အမိခံဖြစ်ဖြစ်နေတာကြီးကျွန်တော်စိတ်ထဲလည်းမကောင်းဘူးဘာလို့ကိုကဟိုဘယ်လိုကောင်းမလဲ HR တယောက်ဖြစ်တဲ့ကြောင့် fair ဖြစ်ဖို့လိုတယ်အကုန်လုံးကိုမြင်ရဖို့လိုတယ်အဲ့ admin ခင်ဗျားက training မှာလာကူညီမှာခင်ဗျားလိုလာကူညီဝင်ထိုင်လိုက်ဆိုတဲ့ပုံစံမျိုးကလုံးဝဖြစ်လို့မရဘူးเนาะဒါမျိုးလေးကျွန်တော်အမြင်နဲ့မြင်ရရှိအဲ့လိုမှလည်း admin ရပူပေါင်းပါဝင်မှုတွေကလည်းမြင်နဲ့ကျွန်တော်ရှိရတာပေါ့เนาะအဲ့ကြောင့်မို့အဲ့ရ process တွေအဲ့ရလောက်ရတဲ့ဟာလေးတွေကိုဆရာထပ်ပြီးတော့ပို့ပြီးတော့အကျယ်တွင်းထပ်ပြီးတော့ဆွေးနွေးပြီးတော့ဟုတ်ဆိုတော့ဒါဒီဘက်ကတော့ကျွန်တော်တို့ကဟို learning and development အပိုင်းပါတယ်လေ HR ရဲ့ဒီဝန်ထမ်းတွေတူဦးတယောက်ချင်းစီရဲ့ကွန်ပျူတာတက်မှုပါတာကြည့်ပြီးတော့မှ develop ဖြစ်အောင်စီစဉ်တဲ့အပိုင်းဆိုတော့ဟိုသူကဆရာပြောသွားတယ်လေနော် admin တွေက training နည်းတယ်မဟုတ်သူကဆို customer service training လို့ပြောလိုက် admin နဲ့မဆိုင်ဘူးဒါကဘယ်သူနဲ့ဆိုင်လဲဆိုတော့ခုန customer service ပေးနေတယ်ဝန်ဆောင်မှုပေးနေတယ်သူနဲ့အဲ့ admin နဲ့လည်းဆိုင်နေနေရရှိတယ်ဟုတ်တော့ ferry season နားတယ်လေအဲ့ဒီပုံမှန်တိုင်းစီမံလို့ရအဲ့ဒီ department နေတဲ့ broadcast အဲ့ဒီလိုပဲ
กิ้งมาสร้างดีเด็ดสกุลดีกว่าเนาะแต่กูยงเนี่ยกูคนนั้นเลยตัวละลาลาชิเนี่ยเอเดรีลาลาชิเนี่ยชาวกงนี่ก็เป็นจีรีลาลาชิเนี่ยทีลูดิวเนี่ยสั่งเนี่ยใช่มาแต่สมาร์ทเซอร์สกิลีกองกองลีชีได้กูคงมีอิมเมจจัดได้เนาะที่ตามไปอ่านให้ไปดูเลยเยอะที่มาเล่นมาถูกดีดูยี่เดียสารุชิแต่ปีเดียเดียวสูยังนี่นู้ทุเรศพี่มูลีดีเนี่ยสูพี่เดียปูบีเนาะแต่ว่าปูบีก็เซนดิฟองวินาจะสิพี่น่าจะคุ้มว่าใช่มาจะโน้ตเราไปดูแบบperception lo ha myo kan tae su ma down tan song ni de won nan ni su le customer service trainer lo da le da mae so so sia lo wa lo no lo ne ma sai mo customer service lo chan ne phaw de won song mu dui ni de lo ni ne ba dai sai ne so ai ba tan twa lo da so de ke de ke ja lo chan lo ma aisa de ni ne ja lo le di bai ni ba lai lan lo ma sin sa di lo phie si pe mu ni chi la le khaw sin mu chi lai bi tu ne ma sai mu tan pyo mu ya lo ta ke de a chi so ma chi le ai law thi nyin nai mu lo lo da ဆိုတော့ဒီလိုမျိုးသင်တန်းလေးတွေလောက်လာပြီဆိုသိကြတယ်ဆိုတော့ကျွန်တော်တို့ branch မှာရှိနေတဲ့လူတွေကျွန်တော်တို့ရုံးချုပ်မှာ call ပြီး training ပေးတယ်ပေါ့နော်တခါကျွန်တော်ပြည်ကားထဲမှာသင်တန်းသွားလို့ရှိတယ်ဆိုပြည်ကားထဲမှာသင်တန်းသွားလို့တော့ပြည်ကားထဲကဟိုမှာသူ့ရဲ့ဘောတော့မှာကျွန်တော်က training ပေးတာဒါပေမဲ့ပြည်ကားထဲကဝန်ထမ်းတွေမဟုတ်သူကဟိုဘက်ကအခြား business unit ကဝန်ထမ်းတွေဒီဘက်ကို call လိုက်တယ်ဆိုတော့အဲ့အချိန်မျိုးမှာ admin ကဘာလုပ်ရလဲဆိုပြီး travel arrangement တွေကလုပ်တယ်ဒါဒီဝန်ထမ်းတွေဒီပြည်ကားတန်းကိုဒီ resident ကိုအချိန်ကြီးရောက်ဖို့တော့သူကခုနဝေးပလန်လေးစီစဉ်တာခါတိုင်း ferry jura နဲ့ပြန်မတူတော့ဘူးနောက်တစ်မျိုးပြန်ပြောင်းသွားတယ်ခါတိုင်း ferry jura သူတို့ရုံးမယ်သူတို့သွားမယ်အခုကတခြားရုံးမယ်သူကသာဆိုအဲ့တဲ့ဒီဝေးပလန်လေးဒီမှာ travel arrangement တွေပြင်ဆင်ပြီးဒီအချိန်ကြီးရောက်အောင်ဒီအဲ့နေရာရဲ့အခင်းချင်းပေါ့နော်အဲ့နေရာရဲ့အခင်းချင်းကြောင့်ဒီပြည်ကားတန်းမှာရှိနေတဲ့အခွက်တွေကတော့အဲ့နေရာရဲ့ဒီနေထိုင်အခင်းချင်းပြီးအဲ့မှာ mic တွေလိုမှလားပေါ့နော်ဒီ projector တွေလိုလားစသဖြင့်အဲ့ဒါတွေကဟိုဘက်ကစီစဉ်ပြီးအဲ့မှာသုံးမယ့်ဒီ training material စီပေါ့ကျွန်တော်တို့စကူတွေကျွန်တော်တို့ဒီ pipe boat တွေနောက်ကမာဂါပန်လိုဟာမျိုးတွေ take တွေစသဖြင့်အဲ့ဒါတွေအားလုံးကိုဘက်က training plan ကို season ထားတဲ့ HR နဲ့ချိတ်ဆက်ပြီးလိုအပ်တဲ့ပစ္စည်းတွေအားလုံးကိုနောက်ကနေပွဲပြီးတော့မှဖြည့်ဆည်းပေးရတာလုပ်ပြရတာရှိပါတယ်နောက်တစ်ခုကဒီတန်တန်းလာပို့ချပေးတဲ့ပုံကိုအဲ့ခံတာမျိုးပေါ့နော်မနေ့လဲစားတွေသူ freshman လေးတွေ season ပေးတာအဲ့ဒါလေးတွေနောက်ကနေတောက်လျှောက်မလုပ်ပေးနေတော့ဖြည့်ဆည်းပေးနေရတဲ့အပိုင်းတွေဆိုတော့ရှိလာတယ်ဒါကဟို internet ထဲမှာဟုတ်ပဲအရာတနေအောင်ရှိအဲ့လိုမဟုတ်ဘဲနဲ့ overseas ကိုသင်တန်းလွှတ်မယ်ဆိုတော့ပို့ပြီးတော့အလုပ်ကများလာရေနော်ကိုဝန်တန်းလေးကိုဒီ overseas မှာရှိတဲ့ဆိုင်ရာကျွန်တော်ရဲ့ partner company တွေစီကိုဒီ excursion နဲ့ training တွေ့လွှတ်တဲ့ဟာမျိုးရှိလာခဲ့နော်ဒီသွားမဲ့ဝန်တန်းနဲ့ပတ်သက်ပြီးတော့ကျွန်တော် passport တွေစီစဉ်ပြရရှိတယ်နော် visa တွေကျွန်တော်ကရှောက်ထားပြရတာလေးပါလာတယ်ဒါနောက်တစ်ခုကသူတို့သွားမဲ့လာမဲ့နိုင်ငံနဲ့ပတ်သက်ပြီးတော့ဒီတခြားနိုင်ငံရဲ့နိုင်ငံသုံးငွေကြေးလေးတွေလဲလှယ်ပြရတာမျိုးတခြားဒီကျမကြီးနဲ့ပတ်သက်တဲ့ထောက်ခံချက်တွေရယူပြီးရတဲ့ကိစ္စတွေပေါ့ကျွန်တော်အစီအစဉ်ပြီးတော့မှနောက်ဆုံးလေစိတ်ကိုရောက်တဲ့အထိပို့တဲ့အထိပါဒါ MPD ကအစီအစဉ်ပြီးရတဲ့အပိုင်းတွေပေါ့ရှိလာလိမ့်။နောက်တစ်မျိုးကဘာရှိတယ်လဲဆိုတော့ချို့ company ကဒီ overseas ကနေ expert တွေခေါ်ပြီးတော့မှကိုယ့်ရဲ့ company ဝန်ထမ်းတွေ training ပေးတာရှိတယ်။ဒါဆိုအဲ့ overseas က expert ကမြန်မာပြည်ကိုရောက်လာပြီးဆိုလို့ရှိရင်အတူတည်းနေရာထိုင်နေပေါ့နော်ဟိုတယ်မှာထားပါလားအကုံကြီးကပိုင်ဆိုင်တဲ့အစားအုပ်တစ်ခုကျဆောက်မှကျွန်တော်ထားမလားတဟောင်းမူပြီးဆိုတော့စဉ်းစားမှုရှိပါတယ်အဲ့ဒါနဲ့ဆက်ဆက်ပြီးဒီနိုင်ငံခြားသားနဲ့ပတ်သက်တဲ့ဒီ foreigner နဲ့ပတ်သက်တဲ့လုပ်ငန်းတွေကျွန်တော်ကအရင်ကလုပ်ပြီးရှိနေတာပေါ့နော်ဥပမာပေါင်စီဒိုင်နာမျိုးအပြီးဒီနိုင်ငံခြားသားကကျွန်တော်တို့စီမှာအဲဒီအချိန်ကာလတိုလေးတစ်ခုပဲလာပြီး training ပေးပြီးပြန်ရတော့တမျိုးပေါ့အဲ့လိုမဟုတ်ဘဲနဲ့ဒီကုမ္ပဏီမှာပဲကျွန်တော်ကသူ့ကိုဒီ training manager တယောက်တွေနဲ့ကိုကျွန်တော်ကစာချုပ်ချုပ်ပြီးခေါ်ထားရဆိုတော့ဒီနှစ်တန်ဒီကနေတော့မှာဒါဆိုသူဒီနှစ်ချိန်ကျွန်တော်တို့ဆီမှာနေတော့မယ်ဆိုလို့ရှင် FRC ကျွန်တော်တို့ကရှောက်ပေးရတာရှိလာမယ်သူရဲ့ visa တွေ extension လုပ်ပေးရတာလေ passport တွေကျွန်တော်တို့ကတက်တန်းတူရတာလေဒီဇာတ်လမ်းတွေပဲကျွန်တော်တို့ကဆက်ပြီးတော့ဆောင်ရွက်ပေးဖို့ရှိလာတယ်ဆိုတော့နိုင်ငံခြားသားပါလာတဲ့ဒီလုပ်ငန်းတွေကိုကျွန်တော်တို့ဆက်လက်ပြီးတော့ပြင်ဆင်ပေးရတဲ့အပိုင်းတွေလည်းကျွန်တော်တို့ရှိလာတယ်ဆိုတော့ပေချာတာကဒီ HR တွေက training and development လုပ်နေတဲ့အချိန်မှာဘယ်နောက်ကနေကျွန်တော်တို့ admin တွေကနေဝင်ပြီးတော့မှကြည့်စီပြရတဲ့အပိုင်းကြီးချိတ်ဆက်ပြီးတော့မှစီစဉ်ပြရတဲ့အပိုင်းလေးတွေပဲရှိလာတယ်ဆိုတော့လေကျွန်တော်ကဒီမှာဒီ department နှစ်ခုပေါ့နော်ဒီ session နှစ်ခုရဲ့အချိတ်ဆက်လေးနဲ့ကျွန်တော်ကအဓိကထားပြီးတော့ဆွေးနွေးပြီးသွားတာဖြစ်ပါတယ်ဆိုတော့ HR နဲ့ admin ဘယ်လားဆိုတော့မဟုတ်ဘူးဒီထဲမှာငွေကြေးတွေပါလာမှာဖြစ်တဲ့တကယ်တကယ်ကျွန်တော်နောက်ထပ်ချိတ်ဆက်ဆက်ရှိရပါလေပါလာမှာဆို finance လို့ account session နဲ့ကျွန်တော်တို့ကချိတ်ဆက်ရတာပြီးဆက်လက်ပြီးတော့မှဆက်သွယ်ဆောင်ရတာလည်းရှိကောင်းရှိလာအောင်ဖြစ်တယ်အဲ့တော့သူရဲ့လုပ်ငန်းစဉ်တစ်ခုချင်းလိုက်မှာဟုတ်ပဲဒီ department နဲ့ကျွန်တော်တို့ကအတူတူပူးပေါင်းပြီးလုပ်ရတယ်ပါလာအောင်။အဲဒီမှာတော့ကျွန်တော်တို့ဒီ HR နဲ့ admin ကိုပဲဦးစားပေးကောင်းတယ်ထားဆိုတော့ဒီနှစ်ခုရဲ့အချိန်ဆက်လေးကိုဆိုတော့ဦးစားပေးပြီးတော့ဆွေးနွေးပေးတာဖြစ်ပါတယ်။ဆိုတော့ဒါလေးနဲ့ဆက်ဆက်ပြီးတော့ပေါ့နော်ကျွန်တော်တို့မိတ်ဆွေတွေဒါလေးအဲပြောပြခြင်းလဲဆိုတော့ HR နဲ့ admin ရဲ့အကြောင်းလေးကျွန်တော်ပြော
ီညာလေးမှာဆက်ဆက်ပြီးအဆုံးထိပေးခြင်းနဲ့ဒါလေးကိုတစ်ခါလဲကျွန်တော်တော်တော်ကြာပြီပေါ့နော်ပြီးခဲ့တဲ့တစ်နှစ်ကျော်လောက်ကဖြစ်နေတယ်နော်တစ်နှစ်ကျော်မကတော့တစ်နှစ်ခွဲလောက်ဖြစ်သွားတယ်အဲ့လောက်ကကျွန်တော်တစ်ခါဆုံးထိပေးမှုတာရှိဆက်ထားလေးဒီမှာပြန်ပြီးပြောပြခြင်းဆက်ကြည့်အောင်အရှင်တော့ကတဲ့ကျွန်တော်တို့စီမှာပေါ့နော် admin ပဲရှိဟို administration ဆိုတဲ့ဟာပဲရှိတယ်အဲ့တော့ဒါကိုကျွန်တော်တို့ကအများစုကသူ့အနေနဲ့အုပ်ချုပ်ရေးလို့သုံးတာနော် IK အဲ့ကလာအုပ်ချုပ်ရေးလို့သုံးတာတော်တော်လေးစီလျော်တယ်ဘာကြောင့်လဲဆိုတော့အဲ့ admin တွေကခုနကဝန်ထမ်းလာစားတွက်တာဝန်ထမ်းစီမင်းစီကံထိန်းသိမ်းတာဖွင့်နေပေးတာမပေးတာအဲ့ဒီကိစ္စရတဲ့အကုန်လုံးဒီ admin တွေကကိုင်တာအဲ့တော့ဝန်ထမ်းခေါ်ယူခန့်ထားတဲ့စာချုပ်ချုပ်တဲ့ဟာတွေဆိုကြလဲ admin တွေပဲလုပ်ပြီးမှနောက်ဆုံးလာစားတွက်တယ်လာစားထုတ်ပေးတဲ့ဟာကတော့ဘယ်ရောက်လဲဆိုကိုယ့်ဘက်က finance account section ကလုပ်လိုက်တယ်။ကျန်တဲ့ကိစ္စဝဝအကုန်လုံးဒီ admin ကတော့တောက်လျှောက်လုပ်တာ။အဲ့တော့ admin ရဲ့မူလလုပ်ငန်းတွေကျွန်တော်တည်နေတဲ့လုပ်ငန်းတွေပြင် HR ရဲ့လုပ်ငန်းတွေတော့ admin ကလုပ်တယ်။ဆိုတော့အဲ့ဒီပုံစံကိုကျွန်တော်ဗမာပြည်ရတိုင်းပြီးလဲဆိုအစိုးရလုပ်ငန်းတွေကိုတော့ပြရတယ်။လက်ရှိမှာဒီမှာပေါ့နော်။အစိုးရလုပ်ငန်းတွေမှာဆိုရင်အုပ်ချုပ်ရေးဌာနလို့ပြောလိုက်လို့ရှိရင်အဲ့ဌာနကဝန်ထမ်းကိစ္စရက်တွေပေါ့ဒီဘက်ကတခြား admin ရဲ့လုပ်ငန်းတွေကိုအကုန်လုံးကိုလုပ်နေတာကိုတော့သွားပြီးတော့တွေ့ရတယ်။ဆိုတော့ဘယ်အချိန်မှာ admin နဲ့ HR နဲ့စပြီးတော့ဇလန်းအစပြီးဖွဲ့ထွက်လို့ဆိုပြီးကျွန်တော်တို့သိတဲ့အတိုင်းပေါ့ကျွန်တော်တို့ဒီ1800ပြည့်နှစ်နောက်ပိုင်းမှာကျွန်တော် Unique Engineering အောင်မြင်သွားတယ်နော်ကျွန်တော်ဂျင်းဘတ်ဆိုပါတော့ Unique Engineering အောင်မြင်တဲ့ခါကျတော့စက်မှုလုပ်ငန်းတွေခြေတယ်တွေရကန်းတွေတွေလုပ်တဲ့လုပ်ငန်းတွေမှာဆက်ဆွမ်းအားတွေကျွန်တော်ကသုံးလာအစကလက်နဲ့လုပ်ငန်းတွေစက်တွေကြောင်းသုံးလာအဲ့တော့ဘာဖြစ်လာလဲ productivity ပြက်လာတယ်နော် production တွေပြက်လာတယ်အဲ့တော့စက်ရုံအလုပ်ရုံကြီးတွေပို့ပို့များလာတဲ့ခါဒီစက်ရုံအလုပ်ရုံကြီးမှာလာပြီးတော့မှအလုပ်လုပ်တဲ့လူတွေဝန်ထမ်းတွေကပိုပြီးများလာတယ်။အဲ့ချိန်မှာ admin ကဒီဟာကို control လုပ်ရတာသူ့အတွက်စီမံရတာကမနိုင်မနှင်းဖြစ်လာတယ်။ဆိုတော့အရင်ဆုံးဘာလေးထွက်လာလဲဆိုသူက people manager ဆိုတဲ့ဟာမျိုးလေးကိုစပြီးတော့ထွက်လာတယ်နော်။အဲ့တော့ people management ဆိုတဲ့ခေါင်းစဉ်နဲ့1945မှာစပြီးကျွန်တော်တို့ကဖွဲ့ထုတ်လိုက်တာကိုကျွန်တော်သွားပြီးတော့မှတွေ့ရတယ်။အဲ့ဒီမတိုင်ခင်ကာလတွေမှာဆိုလို့ရှိရင် admin ရဲ့အောက်မှာပဲ personal manager ဆိုတဲ့ခေါင်းစဉ်မျိုးနဲ့ပြကြလေးခွဲထုတ်ပြီးတော့အလုပ်လုပ်တာကိုသွားပြီးတော့မြင်ရတယ်။ဒါပေမဲ့1945မှာတော့ people management ဆိုတဲ့ခေါင်းစဉ်နဲ့တီချာ session တစ်ခု department တစ်ခုနဲ့ project ပြီးတော့မှဝန်ထမ်းကြီးရနဲ့ပတ်သက်တဲ့စီမံခန့်ခွဲမှုကိုစပြီးတော့အလုပ်လုပ်တာကိုတွေ့လိုက်ရတယ်။အဲ့ဒီလိုပဲ admin တွေကနေနောက်ထပ်ဗာထပ်ခွဲလာဆို1980ပေါ့နော်။1980လောက်ကျတော့ facility management ဆိုပြီးတော့ထပ်ခွဲထွက်သွားတယ်။အဲ့တော့ကျွန်တော်တို့အခုသိနေတဲ့ facility management ကနော်ဝန်ထမ်းတွေ dry line season တွေ၊ gym တွေ၊ကားတွေ season တာ၊ပြည်ပြည်ထိုင်းတွေကိစ္စတွေလုပ်တာစသဖြင့်အဲ့ဒါတွေဒီ1980မှာ admin ရဲ့ခေါင်းစဉ်အောက်ကနေနောက်ထပ် facility management ဆိုတဲ့ title တစ်ခုနဲ့ထပ်ပြီးတော့ဖွဲ့ထွက်သွားတယ်။အဲ့တော့ကျွန်တော်တို့အခုပြောနေတဲ့ HR ကဘယ်အချိန်မှာစပြီးဖြစ်လဲဆိုတော့1980အဲ့တော့1980မှာစပြီးတော့ကျွန်တော်တို့ HR human resources management ဆိုတဲ့နာမည်နဲ့စပြီးလုပ်တော့ဒီ HR ရဲ့လုပ်ငန်းစဉ်တွေကိုကွဲပြားပြားနဲ့တရားစပြီးဖွဲ့ထွက်လာတယ်။သွားပြီးတော့ပြရတယ်။ဆိုတော့မြန်မာပြည်ကိုရောက်တဲ့နှစ်ကာလနဲ့ကျွန်တော်ပြန်ချိန်ကြည့်ရင်အဲ့သူစီမှာတော့1980တည်းကပေါ်တာကျွန်တော်တို့စီကိုဒီဘက်1000ခုနဲ့ပတ်ဝန်းကျင်ကျတော့ကျွန်တော်တို့စီကိုအိရှာရဲ့ concept ကြီးအိရှာရဲ့ privacy စပြီးတော့ရောက်လာတာဖြစ်ပါတယ်ဆိုတော့ဒီဘက်ကိုရောက်လာတဲ့အချိန်မှာကျွန်တော်က human resource management မဟုတ်တော့ဘဲနဲ့ human capital management ဆီထပ်ပြီးတော့မှလိုတက်လာတာတွေ့ရလိမ့်မယ်နောက်ကျွန်တော်တို့တည်နေတဲ့အိရှာ business partner ပေါ့နော်အိရှာ BB လို့ဟာမျိုး strategic အိရှာလို့ဟာမျိုးတွေဒီမှာကျွန်တော်ကကြောင်းနေပြီးပြက်လာတာကိုတွေ့ရပါတယ်ဆိုတော့ဘာကိုပြောချင်တာလဲဆိုလို့ရှိရင်ကျွန်တော်တို့က HR admin တွေလို့သာဒီချိန်ဒီကာလမှာဒီနေ့ဒီချိန်ဒီချိန်မှာပြောနေတာတစ်ချိန်လုံးကပါလဲဆိုရင်အကုန်လုံးကအတူတူပဲတစ်ခုတည်းပဲခေါင်းစဉ်အောက်မှာကျွန်တော်လုပ်လာခဲ့တာဒါပေမဲ့လုပ်ငန်းတွေပို့ပြီးတော့မှအဆင်ပြေဖို့ဝန်ထမ်းတွေကိုစီမံခန့်ခွဲတဲ့အချိန်မှာပို့ပြီးတော့မြန်ဆန်ဖို့တော်လတ်ဖို့ပို့ပြီးတော့ကောင်းမွန်တဲ့နေထားတွေရဖို့အတွက်ဆိုပြီးတော့မှကျွန်တော်တီချာ people management HR management ကိုခွဲထွက်သွားတယ်ဟိုဘက်ကလည်းfacility management ဆိုတဲ့ခေါင်းစဉ်တစ်ခါထပ်ပြီးတော့မှဖွဲ့ထွက်သွားပြီးတော့မှ teacher တာဝန်တွေယူပြီးတော့မှအလုပ်လုပ်နေကြတာဖြစ်တယ်။ဆိုတော့လိုအပ်ချက်ရှိတဲ့အတွက်ကြောင့်တို့ဒီ teacher အမည်တွေနဲ့ teacher ခေါင်းစဉ်တွေကိုခွဲထွက်သွားတာတစ်ချိန်လုံးကတော့အတူတူလုပ်ခဲ့ကြတာဖြစ်တယ်။ဆိုတော့ဒါလေးကိုကျွန်တော်တို့ကတည်ထားဖို့လိုတယ်။ဒါကြောင့်ကျွန်တော်ကဒီချိန်မှာဒီကာလတွေမှာငါက HR ငါက admin ဆိုပြီးကျွန်တော်တို့ကငါပဲအရေးကြီးတာငါကအကောင့်သူကအကောင့်လို့ကျွန်တော်ကလုပ်နေတာတဲ့စာလို့ရှိရင်အချင်းချင်းကျွန်တော်တို့ကပူးပေါင်းဆောင်ရွက်ပြီးတော့အလုပ်လုပ်မယ်ဆိုပုံပြီးအောင်မြင်နိုင်ချေရှိတယ်။ဖြုန်နေတူကျွန်တော်တို့ရဲ့လုပ်ငန်းရှင်တွေကိုယ်တိုင်ကလည်းဒီ HR နဲ့ admin ကိုဘယ်လိုချိတ်ဆက်ပြီးတော့ဆောင်ရွက်ရလဲဆိုတာသိတယ်နားလည်ထားတယ်ဆိုပြီးဒီလိုပုံပေါင်းတဲ့ result တွေကျွန်တော်ကဖန်တီးပေးနိုင်လို့ရှိလာလိမ့်မယ်ဆိုတော့ဒါလေးကိုတစ်ချက်ကြည့်ပြီးတော့เนาะကျွန်တော် business တစ်ခုလုပ်လို့ရှိရင်တဲ့လုပ်လေလုပ်ထရှိရတဲ့ကျွန်တော် functional area တွေကျွန်တော်တို့မှာတွေ့ရပါလိမ့်မယ်เนาะအဲ့တော့မှ administration function ဆိုတာတွေ့မယ် customer service တွေ့လိမ့်မယ်ပြီးရင် distribution เนาะ company စီးတွေဖြန့်ပြီးတဲ့အပိုင်းတွေပြီးရင် finance
နောက်တစ်ခါဆိုတော့ကျွန်တော်ပြောနေတဲ့ Asia Fashion ကြီးရှိလာတယ်ပြီးရင် ICT ပေါ့နော်ကျွန်တော် Communication Technology အသုံးပြုထားတာ Marketing Sales Production Manufacturing လို့ခေါ်ရင် Production နဲ့ပတ်သက်တဲ့ Function တွေအဲ့ထက်မှ Process and Development ဆိုတဲ့ခေါင်းစဉ်တွေပါလာတာကိုတွေ့ရတယ်ဆိုတော့ဒီ Function တွေအားလုံးစုံပြီးတော့လုပ်နေရတဲ့ Company တွေရှိနိုင်တယ်လို့ဒီတွေကအချို့တိုးရတဲ့ကျွန်တော်လုပ်နေရတဲ့ Company တွေလည်းရှိကောင်းရှိလိမ့်မယ်သို့တော့အားလုံးဒီ session အားလုံး department အားလုံးဒီတစ်ခုနဲ့တစ်ခုတနေရာမဟုတ်တနေရာမှာချိတ်ဆက်ပြီးတော့ကျွန်တော်အလုံးလုံးကြီးရတယ်ဆိုတာလေးကိုကျွန်တော် base ကိုအတိအပြုပေးစေချင်တယ်အဲ့ဒါလေးကိုခေါင်းနဲ့ဖြည့်ပြီးတော့မှအလုံးလုံးတာမျိုးလေးကိုကျွန်တော်ကတော့အကြံပြုချင်ပါတယ်အဲ့တော့ကျွန်တော် base ကိုနောက်ဆုံးလက်ဆောင်လေးပေးချင်တဲ့စကားလုံးလေး၃လုံးရှိပါတယ်ဘာလဲဆိုတော့ NUG ပေါ့နော်ဟိုနိုင်ငံရေးတော့မဟုတ်ဘူးနော် NUG ဘာလဲဆိုတော့ကျွန်တော်တို့ HR တွေ admin တွေအနေနဲ့ကကိုယ့်ရဲ့ဘယ် function ကိုပဲအလုပ်လုပ်သူဖြစ်စေ negotiation ပေါ့ကျွန်တော်တို့တစ်ခုတစ်ဖွဲ့နဲ့တစ်ဖွဲ့ session တစ်ခုနဲ့တစ်ခုကျွန်တော်တို့ပေါင်းဆက်ညှိနှိုင်းပြီးတော့မှချိတ်ဆက်ဆွေးနွေးတာတွေပူးပေါင်းဆောင်ရတဲ့ဟာတွေကျွန်တော်တို့ဆောင်ရွက်ဖို့လုပ်ပြီးဦးစားပေးတော့တာမျိုးတွေလုပ်စေချင်တယ်နောက်တစ်ခုက unity ပေါ့နော်အဲ့ unity လို့ပြောတဲ့အချိန်မှာကိုယ့်ရဲ့ HR department ထဲမှာရှိတဲ့လူတွေအချင်းချင်းစီးလုံးညီညွတ်မှုရှိဖို့လိုသလိုတခြား session တွေတခြား department လူတွေတွေလည်းဒီ company တစ်ခုထဲမှာရှိနေတဲ့ကျွန်တော်တို့ရဲ့အဖွဲ့သားတွေဖြစ်တဲ့အခါကျတော့ကျွန်တော်တို့အတူတူပူးပေါင်းပြီးမှဆောင်ရွက်ဖို့လူတွေ unity ဖြစ်ဖို့ unity ဖြစ်ဖို့လည်းဦးစားပေးစေချင်တယ်နောက်ဆုံးတစ်ခုကတော့ Google ပေါ့နော်တကယ်လုပ်ငန်းပေါ်မှာပညာရေးအပေါ်မှာကိုလုံနေရတဲ့တာဝန်တွေပေါ်မှာစိတ်ကောင်းစေတနာလေးထားပြီးတော့မှအလုပ်လုပ်မယ်ဆိုရင် session တိုင်း session တိုင်းလူတိုင်းလူတိုင်းကဒီလိုမျိုးလေးများလုပ်ခဲ့မယ်ဆိုရင်ပေါ်မှာပြောခဲ့တဲ့ negotiation ဆိုတာလည်းမထက်ခဲ့ဘူး unity ဆိုတာလည်းရဖို့ကမခဲရင်ဆိုတာကျွန်တော်ပြပါတယ်နော်ဆိုတော့ဒီစကားလုံးလေး၃လုံးလေးကိုကျွန်တော်တို့မိတ်ဆွေကိုလက်ဆောင်လေးအနေနဲ့ကျွန်တော်တို့ထည့်ပေးလိုက်ချင်ပါတယ်အဲ့တော့ negotiation unity နဲ့ Google ဆိုတာလေးကိုထည့်ပေးလိုက်ချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်